အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်။ဒီနေ့မှာတော့ Jesus and His Leadership Strategy ဆိုတဲ့ခေါင်းစဉ်လေးနဲ့ယေရှုခရစ်တော်နဲ့သူ့ရဲ့ခေါင်းဆောင်မှုဒါနီးဥပဒေသားတွေပေါ့နော်ခေါင်းဆောင်မှုနီးဗျူဟာတွေကဘာတွေလဲ။သူဘယ်လိုပုံစံနဲ့ဦးဆောင်ခဲ့လဲဆိုတဲ့အရာကိုဆရာတို့လေ့လာမှာဖြစ်တယ်။အဲ့တော့ဆရာက Lead Like Jesus ဆိုတဲ့ခေါင်းစဉ်လေးနဲ့ Leadership Series လိုက်ဝင်ခါပါတယ်။အဲ့ဒါကြတော့သူကအသေးစိတ်ပေါ့နော်ပြောတဲ့အရာလေးရှိတယ်။သို့တော်လည်းပဲဒီနေ့မှာတော့တစ်ချိန်အတွင်းထဲမှာပဲယေရှုခရစ်တော်ရဲ့ခေါင်းဆောင်မှုနဲ့သက်ဆိုင်တဲ့အရာအားလုံးကိုခြုံငုံမိမဲ့ဒီ the whole picture ပေါ့နော်အားလုံးပါဝင်နိုင်တဲ့ဒီ frame လေးကိုဆရာအနေနဲ့ပို့ပြီးတော့ပြောချင်ပါတယ်အဲ့တော့ခေါင်းစဉ်အတိအက၄ခုရှိပါတယ်အဲ့ဒီ၄ခုရဲ့အောက်မှာ subtitle လေးရှိမယ်အဲ့တော့တစ်ခုချင်းစီကိုဆရာတို့လေ့လာမယ်ဘာပဲပြောပြောဒီခေါင်းစဉ်၄ခုကယေရှုခရစ်တော်ဒီလောကမှာအသက်ရှင်ခဲ့တဲ့အချိန်ကာလအတွင်းမှာအထူးသဖြင့်သူကသူ့ရဲ့တပည့်တော်တွေနဲ့လှုပ်ရှားခဲ့တဲ့အချိန်၃နှစ်ခွဲတာကာလကိုမပို့ပြီးတော့သူကခြုံငုံမိတဲ့ခေါင်းစဉ်၄ခုဖြစ်ပါတယ်အဲ့တော့ဒီခေါင်းစဉ်၄ခုကိုဆရာတို့အရင်ဆုံးကြည့်အောင်ပထမတစ်ခုကတော့နော် he built the relationship ယေရှုခရစ်တော်ဟာ leadership ကိုဘယ်ကနေအစပြုခဲ့လဲဆိုရင်ယင်းဤကျွမ်းဝင်မှုကနေအစပြုခဲ့တယ်ခဏနေတစ်ချက်ချင်းစီကိုဆရာတို့ဆက်ပြီးတော့လေ့လာသွားမယ်ကဲဒုတိယတစ်ချက်ကတော့ he built the dream team သူကလူတိုင်းအတွက်ခေါင်းဆောင်တိုင်းအတွက်မျှော်လင့်ချက်တစ်ခုဖြစ်တဲ့ကိုဖြစ်ချင်တဲ့အရာကိုသွားနိုင်မှုရန်အတွက်လူတွေကိုစုဆောင်းရတာပေါ့နော်အဲ့တော့ဗီဒီယိုစကားတွေမှာတချို့စကားတွေမှာဆိုရင်ဒါဇက်လိုက်ကနေပြီးတော့သူကအခြားသောသူရဲ့ကောင်းတွေကိုလိုက်စုပြီးတော့တခါရန်သူကိုတိုက်တဲ့အရာမျိုးပေါ့ဆိုတော့ team တစ်ခုတီးဆောက်တာပေါ့နော်တီးဆောက်ပြီးတော့ရောင်းတယောက်အစွမ်းစားမတူဘူးအဲမတူတဲ့အစွမ်းစားတွေစုပြီးတော့ရန်သူကိုရင်ဆိုင်နေဆိုတော့ဗီဒီယိုစကားတွေကိုနော်ကြည့်ခဲ့ပူးကြပါလိမ့်မယ်အခုလဲဒီသဘောတရားပါပဲယေရှုခရစ်တော်ဟာလူတွေအများကြီးရှိတဲ့ထဲကနေပြီးတော့သူကလူအနည်းငယ်ကိုစုဝေးပြီးတော့အဲ့လူအနည်းငယ်အဖြစ်သူကစပြီးတော့ဒီအမှုဆောင်လုပ်ငန်းကိုလှုပ်ဆောင်နေအခုအချိန်ထိဒီကမ္ဘာလုံးတိုင်းတာနဲ့ပြောင်းလဲခြင်းကိုဖြစ်စေမဲ့အရာအားလုံးကိုအစပြုခဲ့တဲ့အဲ့ဒီအဖွဲ့လေးဟာယေရှုခရစ်တော်တည်ဆောက်ခဲ့တဲ့အဖွဲ့ဖြစ်တယ်အချိန်၃နှစ်ခွဲပဲယူပြီးတော့တည်ဆောက်တဲ့အဖွဲ့ဖြစ်ပါတယ်ဆိုတော့တကယ်တော့ချက်ကတော့ he built the kingdom culture ဆိုယေရှုခရစ်တော်ဟာသူ့ရဲ့အမှုဆောင်လုပ်ငန်းအတွက်သူက culture တစ်ခုကိုတည်ဆောက်တယ်နော်ဒါ culture လို့ပြောတဲ့ခါမှာမြန်မာလိုပြောရမယ်ယဉ်ကျေးမှုပေါ့အခုလူမျိုးတစ်မျိုးဆိုရင်သူ့မှာယဉ်ကျေးမှုဆိုတာရှိတယ်အဝတ်အစားရှိတယ်သူတို့ရဲ့ထုံတမ်းစင်လာရှိတယ်စကားအသုံးအနှုန်းရှိတယ်သူတို့မှာဘာသာစကားဆိုတာရှိတယ်စပေးဆိုတာရှိလိမ့်မယ်သူတို့ရဲ့အစားအသောက်ဆိုတာရှိတယ်နော်သူတို့ရဲ့မင်္ဂလာဆောင်တဲ့နီးဥပဒေသားပုံစံဆိုတာရှိတယ်တခြားလူမျိုးနဲ့မတူဘူးဆိုစသဖြင့်ပေါ့အဲ့ဒါတွေအားလုံးဟာဘာလဲဆိုရင်သူကဒါ culture လို့ခေါ်တယ်နော် delete ထုံတမ်းစင်လာလို့လည်းခေါ်သူတို့သူတို့ရဲ့နေစဉ်သွားလာလှုပ်ရှားတဲ့ lifestyle နေစဉ်အသက်ရှင်မှုပုံစံကိုလည်းပြောနေတာဖြစ်တယ်ဆိုတော့ယေရှုခရစ်တော်ကအဲ့ဒီနေစဉ်လူတယောက်ရဲ့နေစဉ်အသက်ရှင်မှုတစ်ခုကိုသူကဖန်တီးပြင်ဆင်တဲ့အခါမှာသူကဒီလောကမှာရှိတဲ့နီလန်းတွေကိုဖောက်ထွက်ပြီးတော့ကောင်းကင်နိုင်ငံတော်နဲ့ဆိုင်တဲ့နီလန်းတွေကိုသူကတည်ဆောက်လိုက်တယ်ဆိုတော့အဲ့ဒီအထက်မှာသူရဲ့တပည့်တော်တွေအားလုံးကအသက်ရှင်သွားတယ်ဆိုတော့အဲ့ဒီအရာကြောင့်ပဲဒီကမ္ဘာကြီးပေါ်မှာအခြားဘယ်အရာနဲ့မှဘယ်ယဉ်ကျေးမှုနဲ့မှမတူတဲ့နော်ဘယ်လူမျိုးရဲ့ထုံတမ်းစင်လာနဲ့မှမတူတဲ့ကောင်းကင်ဘုံရဲ့ယဉ်ကျေးမှုကောင်းကင်ဘုံရဲ့နီလန်းတွေဟာမြေကြီးပေါ်မှာဖြစ်လာဖို့ရန်အတွက်သူကတည်ဆောက်ခဲ့တာဖြစ်တယ်အဲ့တော့ kingdom culture ကောင်းကင်ဘုံနဲ့ဆိုင်တဲ့ဓလေ့ထုံတန်းစင်လာเนาะဒါတွေကိုခဏနေစားလို့သေးသေးလေးလာသွားမယ်ကဲ structure check ကတော့ he taught the leadership သူဟာခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့သူကသင်ကြားပေးသွားတယ်အဲ့တော့ယေရှုခရစ်တော်ကဘယ်လိုပုံစံနဲ့ leadership ဆိုတဲ့အရာကိုသူကသင်ကြားပေးလဲကျောင်းလေ့လာမယ်ကဲပထမအဦးဆုံးတစ်ချက်ပထမအဦးဆုံးတစ်ချက်ကတော့ relationship ကိုသူကတည်ဆောက်တာဖြစ်တယ်ဆိုတော့ relationship လို့ပြောတဲ့အခါအများကြီးပါသွားပြီနော်အခုဆရာ relationship အကြောင်းကိုပြောပြီးဆိုရင်သူကအလင်မယားနှစ်ယောက်ကြားတဲ့ကိုပြေးပြီးတော့မြင်တယ်။နောက်သမီးစား relationship ကိုသွားပြီးတော့ပြေးပြီးမြင်တယ်။တကယ်တော့အဲ့လိုမဟုတ်ဘူး။ relationship ဆိုတာကလူတစ်ယောက်နဲ့တစ်ယောက်ကြားထဲမှာနော်နှစ်ယောက်ရှိသွားပြီးဆိုရင်အဲ့ကြားထဲကဆက်သွယ်မှုကိုဘာလို့ပြောလဲဆိုရင် relationship လို့ပြောတယ်။အဲ့တော့ဘုရားသခင်နဲ့လူကြားထဲကဆက်သွယ်ရေးကို relationship လို့ဒါဆရာတို့သတ်မှတ်ကြတယ်။ဒါကြောင့်ဘုရားသခင်နဲ့ကိုယ်နဲ့ယဉ်ကျေးမှုဘယ်လောက်ထိရှိလဲဆိုတဲ့အရာကိုဆရာတို့အများကြီးပြောကြတယ်။အဲ့လိုပဲလင်မယားချင်းတော့ဟုတ်တယ်ဒါပေမဲ့ဘလောက်ထိယဉ်နှီးကျွမ်းဝင်မှုအတိုင်းတာရှိလဲသမီးစားတော့ဟုတ်တယ်ဒါပေမဲ့ဘလောက်ထိအတိုင်းတာဒီသူကနော်ယဉ်နှီးကျွမ်းဝင်မှုရှိတယ်လဲနောက်တစ်ခုကတငယ်ချင်းချင်းချင်းနောက်တစ်ခုကသားသမီးနဲ့မိပါစသဖြင့်လူနှစ်ယောက်ဖြစ်သွားပြီဆိုတော့ ਨੇ relationship ဆိုတဲ့စကားလုံးလေးကအဲ့နှစ်ယောက်ကြားထဲမှာပါလာပြီးသားဖြစ်တယ်ကြည့်အဲ့တော့ယေရှုခရစ်တော်ကဒီ relationship နဲ့ပေါ့နော်သူကဒီယဉ်နှီးကျွမ်းဝင်မှုနဲ့သူကအစပြုခဲ့တယ်ပေါ့နော်သူ့ရဲ့ဒီ leadership နေပြုဟာခေါင်းဆောင်မှုနဲ့ဆိုင်တဲ့နေဥပဒေသားတွေကိုသူကအစာပြုတ်ရဲအစာပြုတ်ရဲအခါမှာဘာပါရီပါလာလဲဆိုတော့သူတပည့်တော်တွေနဲ့သက်ဆိုင်တဲ့သူကညီကိုတွေကိုသူကစပြီးတော့ရွေးတယ်ညီကိုမောင်နှမအဲ့ဒါအပြင်ကျန်းစာတွေကိုဖတ်လိုက်တဲ့အခါမှာ
ဒီတပည့်တော်တွေရဲ့မြို့ရွာတွေကိုလည်းသူကသွားပြီးတော့အမှုဆောင်မှုပြင်ဆင်တယ်ဆိုတော့ဒီကျမ်းစာအရာကိုကျမ်းစာထဲမှာတွေ့ရတယ်ပေါ့နော်မဿဲခန်းကြီး7မှာဆိုရင်အငယ်7မှာဆိုရင်ဖတ်ကြည့်လိုက်မယ်ဆိုရင်ဒါယေရှုခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုသင်ကြားပေးပြီးတဲ့အခါပေးပြီးသွားတဲ့အခါမှာတဲ့သူ့ရဲ့တပည့်တော်တွေနေတဲ့မြို့ရွာတွေကိုသွားပြီးတော့အမှုဆောင်မှုသူကပြင်ဆင်တယ်ဆိုတော့သူ့မှာ long term plan ရှိတယ်ဆိုတော့သွားပြီးတော့သိကြတယ်အဲ့ဒါအပြင်နော်ဒီလူတွေနဲ့သက်ဆိုင်တဲ့နေပယ်ထဲမှာသူကအရင်ဆုံးနော်ခြေလှမ်းလှမ်းပြီးတော့အရှိကလမ်းအကျန်းကိုသူကဖောက်ထားတဲ့သဘောပေါ့နော်ပြောရမဆိုကျွန်တော်ဆရာတို့တောထဲမှာလမ်းဖောက်မယ်ဆိုအရင်ဆုံးအရှိကနေသွားတဲ့လူတွေဆက်ပစ္စည်းတွေဆိုတာကအကျံပန်းတွေကိုဒါဖယ်ရတာပြီးတော့မှအနောက်ကနေပြီးတော့လမ်းအချောကိုခင်းရတာဆိုတော့တပည့်တော်တွေအတွက်အင်မတန်မှကောင်းမွန်တဲ့လမ်းကိုသူကပြင်ဆင်ပေးဖို့ရန်အတွက်ဘယ်ကနေစလဲသူတို့နေတဲ့မြို့သူတို့ရဲ့မိသားစုသူတို့ရဲ့ညီကောင်မောင်တို့ရဲ့ကြားထဲမှာယေရှုခရစ်တော်စပြီးတော့အလုပ်လုပ်တယ်ဆိုတဲ့အရာလေးကိုဆရာတို့တွေ့ရတယ်။ဒါကြောင့်ဆရာတို့ရဲ့အသက်တာမှာနော်ကိုယ့်ရဲ့ခေါင်းဆောင်မှုတစ်ခုတိစောက်တော့မယ်ဆိုရင်ပထမအဦးဆုံးစရမယ့်အရာကကိုယ်ကိုယ်တိုင်ဖြစ်တယ်။ပြီးတော့ကိုယ့်ဘေးနားမှာရှိတဲ့ညီကောင်မောင်တို့နဲ့မိသားစုတွေဖြစ်တယ်။ပြီးတော့ကိုယ့်ရဲ့နေတဲ့အတိုင်းဝန်းမှာဖြစ်တယ်။ကိုယ့်လူမျိုးလည်းဖြစ်နိုင်တယ်၊ကိုယ့်ရဲ့ရွာလည်းဖြစ်နိုင်တယ်၊ကိုယ့်ရဲ့ရက်ွက်လည်းဖြစ်နိုင်တယ်၊ကိုယ့်ရဲ့အလုပ်ဌာနလည်းဖြစ်နိုင်တယ်။ဆိုတော့ကိုယ့်ရဲ့ leadership ကအဲ့ထဲမှာအရင်ဆုံးစတီဆောင်ရမှာအဝေးကြီးကိုသွားပြီးစဉ်းစားနေလို့မရဘူး။ဆိုတော့နောက်ကွက်ကျန်းစာထဲမှာလည်းရှိတယ်နော်။သင်းအုပ်ဆရာတယောက်ဟာရတယ်နော်။ဒါသင်းထောက်ပဲဖြစ်ဖြစ်သင်းအုပ်ပဲဖြစ်ဖြစ်မိမိအိမ်ကိုကောင်းမွန်စွာမအုပ်ဆိုးနိုင်ဘူးဆိုရင်အသင်းတော်ကိုဘယ်လိုပုံစံနဲ့ဦးဆောင်မလဲ။ဆိုတော့ leadership နဲ့ပတ်သက်တဲ့အရာအားလုံးရဲ့အစပြုခြင်းဟာနော်ကိုယ့်ရဲ့ဘေးနားမှာရှိတော်သူတွေနဲ့ယဉ်ကျေးကျွမ်းမှုကအစပြုရဲဆိုတာကိုမမေ့စေချင်ဘူး။ကဲအဲ့တော့နောက်ထပ်တစ်ခုကပါလဲဆိုတော့ trust ဒါယုံကြည်စိတ်ချမှု။ဆိုတော့တယောက်နဲ့တယောက် relationship အကြောင်းကိုစပြောလာပြီဆိုရင်ယုံကြည်စိတ်ချမှုဆိုတဲ့အရာကတိတ်ပြီးအရေးကြီးလာပြီ။လူတော်တော်များများကတွဲပြီးလှုပ်လှုပ်နေကြတယ်ဒါပေမဲ့လည်းတယောက်တယောက်စိတ်ချမှုမရှိဘူး။စိတ်ချမှုလို့ပြောတဲ့အခါမှာနော်လူတွေရဲ့လူတွေဆိုတာမပြည့်စုံဘူး။အဲ့တော့သူတို့ရဲ့အမှားယွင်းတွေလက်ခံပေးတတ်ဖို့အရင်အရေးကြီးတယ်။ဆိုပါစို့အသင်းတော်မှာပဲဖြစ်ဖြစ်ကုမ္ပဏီမှာပဲဖြစ်ဖြစ်အဖွဲ့အစည်းတစ်ခုမှာပဲဖြစ်ဖြစ်ဥဆောင်နေဆိုရင်ကိုဥဆောင်နေလူတွေရဲ့ကြားထဲမှာသူတို့အမှားယွင်းတွေအများကြီးလုပ်မိလိမ့်မယ်။ဆိုအဲ့အမှားယွင်းတွေကိုသွားပြီးစိတ်ပြက်နေမှာဆိုရင်သူတို့ကိုနော်ကိုကသီးမခံနိုင်တော့ဆိုတော့နောက်ဆုံးမှာမလိုလားတဲ့ပြဿနာတွေပေါ်ပေါက်လာတယ်အဲ့တော့သူတို့အမှားလုပ်တဲ့အရာကိုအစတည်းကလက်ခံတတ်တဲ့နှလုံးသားနဲ့နော်ဒါယင်းနှီးကြောင့်မူတကိုတိဆောက်ပါတယ်ဆိုတဲ့အရာကိုနော်နားလည်ရတယ်ရေရှုခရစ်တော်ကသူ့တပည့်တော်တွေရဲ့အမှားယွင်းတွေကိုသူကလက်ခံပေးတယ်နော်သူတို့တခါသူမပါဘဲနဲ့လှုပ်ပြီးတော့အမှုဆောင်ခိုင်းလိုက်တယ်ပြန်လာတဲ့အခါမှာမေးတယ်အာလူတွေကအာရတက်ကြွစွာဖြေကြတယ်။တခါတည်းမှာသူကမေကုန်းတစ်ခုမေးတယ်။ပြန်ဖြေတာကတလွဲပြန်ဖြေတယ်။နောက်တခါတည်းမှာယေရှုခရစ်တော်ကသူတို့စီကယုံကြည်ခြင်းကိုမျှော်လင့်တယ်။ဒါပေမဲ့ဟိုမှာအားလုံးကကြောက်ရွံ့နေကြတယ်။စသဖြင့်ပေါ့။သူမျှော်လင့်တဲ့အရာနဲ့ဟိုဘက်ကတုံ့ပြန်လာတဲ့အရာကတလွဲကြီး။ဒါပေမဲ့လည်းယေရှုခရစ်တော်ကဒီအဖွဲ့ကတော့တိတ်အဆင်မပြေဘူး။နောက်တစ်ဖွဲ့ကိုငါရွေးမယ်ဆိုပြီးတော့မလုပ်ဖဲနဲ့။အခုရှိတဲ့လူတွေကိုပဲသူကဆက်ပြီးတော့နော်အမှားယွင်းတွေကြားထဲမှာဆွဲခေါ်သွားတယ်သူတို့ကိုစိတ်ချတယ်သူတို့ကိုစိတ်ချတဲ့အကြောင်းလဲပြောတယ်နောက်သူတို့ရဲ့အနာဂတ်နဲ့ဆိုင်တဲ့သူတို့ဖြစ်လာမယ့်အရာတွေကိုပရောဖက်ပြုတယ်ဥပမာဆိုပေတရုပေါ့နော်ပေတရုဟာသူ့ရဲ့နာမည်မူလနာမည်ကရှိမောဒါအတိတ်ဘယ်ကတော့သူကကျူပင်ပုံစံမျိုးနော်ရိမ့်ရိုင်တက်တဲ့သဘောရှိတယ်ဒါပေမဲ့ယေရှုခရစ်တော်ကပြောလဲမင်းဟာနော်ခိုင်ခက်နဲ့ကြောက်ဖြစ်တယ်မင်းရဲ့အပေါ်မှာငါ့ရဲ့အသင်းတော်ကိုတိဆောက်မယ်ဆိုတဲ့ပြောင်းပြန်ဆိုလိုရင်းပြောင်းပြန်တဲ့ခုကိုသူကပြောပြီးတော့အနာဂတ်နဲ့ဆိုင်တဲ့အရာတွေကိုပရောဖက်ပြုတယ်ဆိုတော့အဲ့လိုအချိန်မှာနော်ပေတရုကပြည့်စုံနေလို့ပြောတာလားမဟုတ်သေးပါဘူးနော်။နောက်ယေရှုခရစ်တော်ကိုပင်နေသူကငင်းဆန်တဲ့အချိန်တည်းတစ်ခုကိုရောက်လာခဲ့သေးတာပဲ။အဲ့လောက်ထိအချိန်နေမရောက်ခင်နော်မရောက်ခင်အချိန်မှာပင်နေယေရှုခရစ်တော်ကဟာဒါရှိမုံကိုတခါတည်းပရောဖက်ပြုတယ်။မင်းအပေါ်မှာငါ့ရဲ့အသင်းတော်ကိုတိဆောက်မယ်ဆိုရယ်စိတ်ချမှုကိုနော်သူ့ရဲ့တပည့်တော်တွေကြားထဲမှာတခါတည်းထည့်ပေးလိုက်လို့ဆိုတာတွေ့ရတယ်။အဲ့တော့ယုံကြည်စိတ်ချမှုဆိုတဲ့အရာကနော်ပြောရတာသာလွယ်တာတကယ်တကယ်ကြုံတဲ့အချိန်ကြရင်နော်ခေါင်းဆောင်ကခံရတာမသက်သာဘူး။အော်ဒီယုံကြည်စိတ်ချမှုဆိုတဲ့အရာတွေဟာပြဿနာကြီးကြုံတဲ့အခါမှာပေါ်ပေါ်လာတဲ့အတွက်ကြောင့်မလို့ပြဿနာတွေကိုရင်ဆိုင်ရလေခေါင်းဆောင်ရဲ့ခန္ဓာကြီးဆွမ်းအားပေါ့နော်ဒီအရာတွေကိုသီးခံနိုင်မှုသူတို့တွေကိုအမှားလုပ်ခွင့်ပေးတဲ့အရာတွေကိုနော်ကိုကလက်ခံတတ်ဖို့အရေးကြီးတယ်နောက်တစ်ခုကဒီ trust ဆိုတဲ့အရာကဘယ်အချိန်မှာဖြစ်လာတတ်လဲဆိုတော့သူကပုံသက်သေတဲ့အသက်ရှင်မှုဆိုတဲ့အရာပေါ်မှာကြည့်ပြီးတော့မှသူကနော်လူတွေကစိတ်ချမှုဖြစ်လာတာပေါ့နော်ဒီခါလေးမှာခေါင်းဆောင်ကစကားပြောလိုက်တယ်သူ့ရဲ့အသက်ရှင်မှုကတလွယ်ကြီးဆိုရင်ဘယ်သူမှဒါယုံကြည်စိတ်ချမှုရှိမှာမဟုတ်ဘူးခေါင်းဆောင်အပေါ်ဘို့ပေါ့အခါခေါင်းဆောင်ကလည်းเนาะသူ့လူတွေယုံကြည်စိတ်ချမှုမရှိဘူးဆိုရင်ရှေ့ကိုဆက်လို့မရတော့ဘူးအဲ့ဒီတော့ယုံကြည်စိတ်ချမှုဟာဒီယဉ်ထိကျွမ်းမှုမှာအရန်အရေးကြီးတဲ့အရာတစ်ခုဖြစ်လာတယ်အဲ့တော့အဲ့လိုဖြစ်ဖို့ရန်အတွက်ခေါင်းဆောင်ဘက်ကလည်းပုံသက်တည်တဲ့အသက်ရှင်မှုလိုတယ်เนาะနောက်တစ်ခုကတွေ့ကြုံဖြတ်သန်းတဲ့ဒီအခက်ခဲတွေကြားထဲမှာသူတို့နဲ့အတူဆွဲခေါ်သွားဖို့လိုသလိုအခါအဲ့လိုမျိုးအခြေအနေတစ်ခုဆွဲခေါ်ပြီးတော့တစ်ခုပြီးတစ်ခုကြော်ဖြတ်လာပြီဆိုရင်လည်းအနောက်ကလိုက်လာတဲ့လူတွေကလည်းခေါင်းဆောင်ပေါ်မှာကောင်းမွန်တဲ့ပုံသက်တည်ချောင်းမှုလို့သူကယုံကြည်စိတ်ချမှုရှိလာတယ်เนาะ
ဒီเนาะကိုယ့်ရဲ့ခေါင်းဆောင်အမှားတွေကိုကင်တွယ်နိုင်တဲ့အရာဖြည့်ရှင်းနိုင်တဲ့အရာဆိတ်ရှင်းနိုင်တဲ့အရာသွန်သင်နိုင်တဲ့အရာเนาะတကယ်ချစ်ပြီးတော့ကိုယ့်အကျိုးအတွက်ကစဉ်းစားပေးတဲ့အရာတွေကိုမြင်လာတဲ့အခါမှာเนาะဒီခေါင်းဆောင်နောက်ကအလိုလိုလိုက်ချင်စိတ်ပေါ်လာတာပါပဲကဲအဲ့တော့ trust เนาะဒါလေးကိုလည်းအရေးကြီးတယ်ဆိုတဲ့အကြောင်းเนาะဒီ relationship မှာအရေးကြီးတဲ့အကြောင်းလေးကိုပြောချင်တယ်နောက်ထပ်တစ်ခုကတော့ forgiveness ဒါကတော့ခွင့်လွှတ်ခြင်းအဲ့တော့ leadership နဲ့ပတ်သက်ရင်ဒီအကြောင်းညာတိတ်မတင်ကြဘူးနော်ခွင့်လွှတ်ခြင်းဆိုတဲ့အရာကြာပြောပြမယ် relationship မကောင်းမှုဆိုတာမတိဆောက်ထားဘူးယင်းဒီကြောင်းမှုကောင်းမှုဆိုတာမတိဆောက်ထားဘူးဆိုရင်ခေါင်းဆောင်မှုက fail ဖြစ်တာများတယ်ဒါဆိုယင်းဒီကြောင်းမှုကိုဘယ်ကနေတိဆောက်ရလဲဆိုရင်အတွင်းနှလုံးသားတွေကနေတိဆောက်ရနော်အပြင်ဘက်ကဟန်ဆောင်ပြီးတော့သွားလို့မရဘူးအတွင်းနှလုံးသားတွေကလာတဲ့စစ်မှန်တဲ့အရာနဲ့နော်ဖုံးကွယ်ထားခြင်းမရှိတဲ့အရာနဲ့သူကဒါယင်းဒီကြောင်းမှုကိုတိဆောက်ရတာဖြစ်တယ်အဲ့တော့ဒါကြိမ်မှာလူတယောက်ချင်းစီတိုင်းရဲ့အသက်တာတွေထဲမှာသူတို့ကဘာဖြစ်တယ်လဲဆိုတော့ဒီခွင့်မလွတ်နိုင်ခြင်းတွေရှိတတ်တယ်။ Okay သူတို့ရဲ့မိဘတွေခွင့်မလွတ်နိုင်တာရှိတတ်တယ်။နောက်တစ်ခုကသူတို့မှားခဲ့တဲ့အမှားယွင်းတွေပေါ်မှာအပြောမခံတာရှိတတ်တယ်။စသဖြင့်ပေါ့သူတို့နာကျင်ခဲ့တဲ့အတိတ်ကအရာလေးရှိခဲ့တယ်ဘယ်သူမှမပြောဘူး။ဒီခါလေးမှာကိုကသွားလာလှုပ်ရှားရင်းနဲ့အဲသူတို့ရဲ့ဒဏ်ရာဒဏ်ချက်တွေကိုသွားပြီးတော့ထိုးနှက်တဲ့အရာမျိုးထိခိုက်တဲ့ပုံကိုဖြစ်စေတဲ့အရာကိုမရည်ရွယ်တော့လဲပဲမတော်တဆစကားအဖြစ်တော့လကောင်းအမှုအရာအဖြစ်တော့လကောင်းပြုတ်မိတဲ့အခါမျိုးမှာနာကျင်စရာတွေဖြစ်တတ်တယ်ဆိုတော့ဘာဖြစ်ဖို့လို့လဲတကယ့်ကိုရေရှည်ကိုသွားမဲ့ဟောအင်တာမကောင်းမွန်တဲ့အဖွဲတစ်ခုကိုတိဆောက်ဖို့ဆိုရင်ခေါင်းဆောင်တယောက်ဟာသူ့ရဲ့လူတွေရဲ့အထဲမှာနော်မှန်ကန်တဲ့နှလုံးသားနော်အတွင်းနှလုံးသားထဲမှာတကယ့်ကိုခိုင်ခန့်ခြင်းနဲ့တိဆောက်ခြင်းနဲ့နော်ချစ်တတ်တဲ့မေတ္တာနဲ့ခွင့်လွတ်တတ်တဲ့နှလုံးသားရှိဖို့ဒါလှုပ်ဆောင်ရမယ့်အရာအင်တာမအရေးကြီးလာတယ်ဒါဟာအပြင်လောကမှာမတွေ့ရတဲ့ leadership အမျိုးအစားဖြစ်တယ်အပြည့်လောကမှာကတော့အောင်မြင်ဖို့ကိုအတိကဥတီတယ်เนาะကိုယ့်ကိုဘယ်လိုပြင်ဆင်ရမလဲဆိုတဲ့အရာတွေကိုလေ့ကျင့်ပေးတယ် discipline ဆိုတဲ့အရာတွေကိုအရန်ပြောတယ်အချိန်တွေကိုတန်ဖိုးထားမယ်ဆိုတာကိုအရန်ပြောတယ်ဒါပေမဲ့ယေရှုခရစ်တော်ကသူ့ရဲ့ leadership မှာအရေးကြီးတဲ့အရာတခုအသင်ပေးသွားတယ်အဲ့ဒါကတော့ဘာလဲဆိုတော့ခွင့်လွှတ်ခြင်းခွင့်လွှတ်ခြင်းခွင့်လွှတ်ခြင်းမရှိဘဲနဲ့လူတယောက်ဟာအရှိကိုဆက်လို့မရဘူးဘာကြောင့်လဲသူ့ကိုခွင့်လွှတ်ခြင်းဆိုတဲ့အရာကချီနှောင်ထားရတယ်တူတယ်ချုံနှောင်ထားရတယ်တူတယ်သူအရှိကဘလောက်ပဲလုံနေလုံနေဘလောက်ပဲပျော်ရွှင်တဲ့ပုံစံတွေ့ရအထက်မှာခွင့်မလွှတ်နိုင်ခြင်းတွေရှိတဲ့အခါမှာနောက်ဆုံးမှာနော်ကိုတံပိုးထားမထားခြင်းဆိုတဲ့အရာတွေဖြစ်လာတယ်။နော်လူတွေကိုစိတ်နာခြင်းဆိုတဲ့အရာတွေဖြစ်လာ။လူတွေကိုခွင့်မလွှတ်နိုင်ခြင်းဆိုတဲ့အရာကိုဖြစ်လာတယ်။နောက်ဆုံးမှာကိုယ့်ရဲ့ခေါင်းဆောင်ကိုလည်းခွင့်မလွှတ်နိုင်ခြင်းဆိုတဲ့အဲ့ဒီချီနှောင်မှုတွေနဲ့နော်အဲဖြစ်လာတဲ့အခါမှာဒီခေါင်းဆောင်ရဲ့နောက်ကွယ်မှာပဲသူကဒီခေါင်းဆောင်ရဲ့မကောင်းချောင်းကိုအားရပါရပြန်ပြောတဲ့သူတယောက်ဖြစ်လာတဲ့အခါမှာခေါင်းဆောင်အတွက်လည်းဘာထိခိုက်လဲ။နော်ကောင်းမွန်တဲ့နာမည်ကိုအနည်းနဲ့များတော့ထိခိုက်တာပဲ။အဲ့တော့ကျမ်းစာထဲမှာစကားလုံးလေးတစ်လုံးရှိတယ်။ Good name is better than silver and gold.ကောင်းသောဂုံတရင်ဟာရွှေငွေထောင်ထောင်ထက်ပိုပြီးတော့တန်ဖိုးရှိတယ်။ဒါတိုက်ရိုက်ဘာသာပြန်မယ်ဆိုရင်ကောင်းတဲ့ဂုံတရင်အသက်အရေးကြီးတယ်။အဲ့တော့ဒီကောင်းတဲ့ဂုံတရင်ဆိုတာဘသူတွေကအဓိကပြောရလဲ။ကိုဘေးနားကရှိတဲ့လူတွေကအဓိကပြောတာ။ဒါကိုဘေးနားမှာရှိတဲ့လူနဲ့ကိုကကောင်းမွန်တဲ့ယဉ်ကျေးမှုကိုတိဆောက်ချင်ရင်မှန်ကန်တဲ့အတွင်းထဲကလာတဲ့ချက်ချင်းမြတ်တာနော်ပုံပွင့်လင်းလင်းသွန်သင်ခြင်းတွေအာနော်ပုံပွင့်လင်းလင်းတယောက်နဲ့တယောက်နားလည်ခြင်းတွေနဲ့သွားရတာဖြစ်တယ်။အဲ့တော့လူတယောက်ဟာခွင့်မလွတ်နိုင်ဘူးဆိုရင်သူဟာကိုယ့်ကိုယ်လည်းနာကျင်စေတယ်၊သူများကိုလည်းသူကနာကျင်စေတယ်အဲ့တော့နာကျင်စေတဲ့လူတွေကကိုယ့်ရဲ့အဖွဲတွေရောက်လာပြီဆိုရင်တယောက်နဲ့တယောက်တဲ့မှာမဟုတ်တော့ဘူး။ဘာကြောင့်လဲ။နော်ကိုယ့်ကိုနာကျင်စေတဲ့အရာကိုခံစားခဲ့ရတဲ့လူတယောက်ဟာသူတစ်ပါးကိုလည်းသူကပြန်ပြီးတော့နာကျင်ဖို့နာကျင်စေဖို့ရင်အင်တာမလွယ်ကူတယ်။နော်ဒါကိုသတိချဖို့လိုတယ်။ဒါကအင်တာမအရေးကြီးတဲ့ယေရှုခရစ်တော်ရဲ့သင်ကြားပေးတဲ့သင်ခန်းစာတစ်ခုဖြစ်တယ်။ကဲဒီနော်ယင်းဒီကြောင့်မှာနောက်ဆုံးတစ်ခုကတော့ယေရှုခရစ်တော်ကဘာကိုသင်ပေးလဲဆိုတော့ယင်းဒီကြောင့်မှာတစ်ခုတိဆောက်တဲ့ခါမှာအဲ့ဒီယင်းဒီကြောင်းမှုကခဏတာတော့မဟုတ်ဘူးထာဝရဖြစ်တယ်။ဒါယေရှုခရစ်တော်ရဲ့ leadership ကိုပြောပြီးဆိုရင်သူက eternal ဆိုတဲ့စကားလုံးကိုထားခဲ့လို့မရဘူး။ထာဝရဖြစ်တယ်။ယေရှုခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုရွေးလိုက်ခြင်းဟာကဘာမြေပေါ်မှာအသုံးပြုုံတသက်ပဲမဟုတ်ဘူး။ထာဝရနဲ့ဆိုင်တဲ့ဒါထာဝရနဲ့ဆိုင်တဲ့ငါ့ရဲ့အဖွဲ့ဆိုတဲ့အရာကိုသူကတည်ဆောက်လိုက်တာဖြစ်တယ်။ကဲယေရှုခရစ်တော်ရွေးချယ်ခဲ့တဲ့တမန်တော်12ပါး။ကဲနောက်ဆုံးမှာတော့ယူဒာရှကာယုကဒါတော့နောက်ပြန်လဲတယ်ပေါ့ကဲနောက်ထပ်အစ်စ်ရောက်လာတယ်စသဖြင့်ပေါ့သူရဲ့အနီးကပ်ဆုံးရှိခဲ့တဲ့တပည့်တော်ကြီးတနေ့ဆရာတို့အားလုံးကယေရှုခရစ်တော်ရှေ့မှာမတ်တည့်ရက်ပြီးတော့အတူပြန်လဲတွေ့ဆုံတဲ့အချိန်ကြရင်တေးကြတယ်သူတိဆောက်ခဲ့သူရဲ့တပည့်တော်တွေကသူရဲ့အနီးဆုံးနေရာမှာရှိကြမှာပဲအဲ့တော့ယေရှုခရစ်တော်ကသူရဲ့တပည့်တော်တွေကိုစုစည်းလိုက်တဲ့အခါဘယ်အတွက်သူကပြင်ဆင်တာလဲသူတို့အသက်ရှင်ရုံကာလအတွက်ပဲမဟုတ်ပါဘူးထာဝရအတွက်ဖြစ်တယ်ဆိုလိုချင်တာကဘာလဲယေရှုခရစ်တော်တိဆောက်တဲ့ relationship ဟာယင်းနှီးကြောင်းမှုကlong term ဖြစ်တယ် short term မဟုတ်ဘူးအဲ့တော့အခုခေတ်မှာဆိုရင်တော့เนาะသမီးစာထားတာကအစနောက်ဆုံးအိမ်တော်ပြုတာကအစတငယ်ချင်းပေါင်းသင်းတာကအစအားလုံးနေရာ short term နေဖြစ်လာကြတယ် relationship ဆိုတာကကုမ္ပဏီတစ်ခုမှာအလုပ်ဝင်လုပ်တဲ့ contract စာချုပ်ပုံစံမဟုတ်ဘူးစာချုပ်ဆိုတဲ့သဘောကန
နှစ်နှစ်စာချုပ်ချုပ်ပြီးအလုပ်လုပ်တယ်လာကဘယ်လောက်နဲ့သဘောတူညီမှုရတယ်နှစ်နှစ်ပြည့်ပြီးတော့ငါလာကတိုးပေးမယ်စသဖြင့်ပေါ့ကနှစ်နှစ်ပြည့်လို့မှသူကအသုံးဝင်သေးတယ်တော်တယ်လိုချင်တယ်ဆိုရင်တော့ boss က company ကဒါသူ့ကိုလာကနော်မက်လောက်တဲ့မလုံးနေပေးပြီးဆက်ပြီးတော့ဆွဲထားမယ်မလိုချင်တော့ဘူးဆိုရင်တော့လာကမတိုးပေးဘူးပေါ့နော်အဲ့တော့သူ့ကို company ကထွက်မဲ့နီးလန်းတွေကိုပြင်ဆင်လာလဲဖြစ်နိုင်တယ်လို့နော်ခေါ်တွေ့ပြောပြီးတော့ရက်လိုက်ရအောင်ဆိုတဲ့စကားမျိုးလည်းပြောနိုင်တယ်ဒါပေမဲ့ရှုခရတော်ကစရွေးပြီဆိုတာနဲ့relationship ကိုစတီဆောက်ပြီဆိုတာနဲ့ထာဝရပဲဒါဟာလူတိုင်းအတွက်အရေးကြီးတဲ့ကိစ္စတစ်ခုဖြစ်တယ်အထူးသဖြင့်ဆရာကတင်းအောင်ဆရာလည်းဖြစ်တဲ့ခါကျတော့ဆရာတို့ရဲ့ Christian နော် Christianity မှာအိမ်တော်တစ်ခုကိုပြုတ်လိုက်ပြီဆိုရင်ပြန်ပြီးတော့ क्वे လို့မရဘူးဆိုတဲ့အရာလေးတစ်ခုပါလာတယ်နော်အထူးသဖြင့်ပြောရမယ်ဆိုရင်ဆိုပါစို့အိမ်တော်တဲ့လင်မယားနှစ်ယောက်ကသူတို့အဆင်မပြေလို့ क्वे ကျင် क्वा ကျင်နေဆိုပြီးဆရာကိုဖုံးဆက်လို့ဖုံးဆက်တယ်ဆရာ क्वे ပေးပါဆိုရင်ဆရာမပြောစရာစကားတစ်ခုမှရှိတယ် क्वे တဲ့အမှုကိုဆရာကလှုပ်ပေးလို့မရဘူး။ဘာကြောင့်လဲဆိုတော့ဆရာကပေါင်းစည်းတဲ့အမှုကိုပဲလှုပ်ပေးဖို့ကျမ်းစာထဲမှာပြောထားပြီးသားဖြစ်တယ်။ဆိုတော့ဒီအရာလေးကအင်မတန်မှစိတ်ဝင်စားဖို့ကောင်းတယ်နော်။အပြင်မှာမတူတဲ့အရာကတော့အပြင်မှာတော့နော်တရားရုံးမှာလက်မှတ်ထိုးမယ်၊ကွဲကျင်တဲ့တရားရုံးမှာခါတဲ့ရှေ့နေရှေ့မှာလက်မှတ်ထိုးပြီးတော့ဒါကွဲလိုက်ရုံပဲ။စာရွက်နဲ့သူကလှုပ်လိုက်လို့ရတယ်။ဆိုတော့ခရိယန်ရဲ့အိမ်တော်ရေးမှာじゃအဲ့လိုလှုပ်လို့မရဘူး။ဒါဟာအိမ်တော်ရေးတစ်ခုတည်းလားမဟုတ်ပါဘူး။တယောက်နဲ့တယောက်ယဉ်ကျေးကျွမ်းဝင်မှု Christianity မှာတယောက်နဲ့တယောက်ယဉ်ကျေးကျွမ်းဝင်မှုမှာအမြဲတမ်းသွားမယ်ဆိုတဲ့အဲ့ commitment ကိုယေရှုခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုသင်ပေးတယ်။ဒါကြောင့်ယေရှုခရစ်တော်ကသူ့ရဲ့တပည့်တော်တွေနဲ့တိဆောက်တဲ့အခါတိုင်းမှာအမြဲတမ်းပါပဲပြောလို့ဆိုတော့ vartheta အကြောင်းကိုပဲပြောတယ် eternal eternal မင်းတို့ငါရွေးတဲ့ eternal အတွက်မင်းတို့ရဲ့အလုပ်ဟာ vartheta နဲ့ဆိုင်တဲ့အရာဖြစ်တယ်။မင်းတို့ရမယ့်စုလည်းဟာ vartheta နဲ့ဆိုင်တဲ့စုလည်းဖြစ်တယ်။စသဖြင့်မင်းတို့စိုက်ပျိုးတဲ့အရာဟာ vartheta ကာလမှာရိတ်သိမ်းရမယ့်အရာတွေဖြစ်တယ်။စသဖြင့် vartheta နဲ့ဆိုင်တဲ့အရာကိုသင်ပေးပြီးတော့သူတို့ကိုအဲ့ဒီအတွက်အသက်ရှင်ဖို့သူကဆွဲခေါ်ခဲ့တာဖြစ်တယ်။ကဲဒါဆိုရင်ကဲပထမတစ်ချက်ဒါနော်ယေရှုခရစ်တော်ဟာယဉ်ကျေးကျွမ်းမှုကိုတိဆောက်ပြီးတော့သူ့ရဲ့ leadership မှာအစပြုခဲ့တယ်။ဆိုရင်အခုဒါနော် subtitle လေးနဲ့လေ့လာခဲ့ပြီးသွားပြီ။ကဲသင်ရဲ့ leadership အသက်တာထဲမှာကိုတိဆောက်မယ်ဆိုရင်ဘယ်လိုပုံစံနဲ့ဒီယဉ်ကျေးကျွမ်းမှုကိုပြုပြင်မလဲ။ပြန်ပြီးတော့စဉ်းစားပါ။ထာဝရအတွက်မဟုတ်ဘူးဆိုရင်တော့အဲ့ဒီယဉ်ကျေးကျွမ်းမှုကမဆတာကောင်းတယ်။ long term အတွက်မစဉ်းစားထားဘူးဆိုမဆတာကောင်းတယ်။ကြီးစားထားတာကအစနော်အမှုဆောင်လုပ်ငန်းဆိုရင်လည်းဒီတိုင်းပဲဆရာတို့ဒါအတင်းတော်တွေမှာအမှုလို့ဆောင်နေဆိုရင်လည်းအမှုလို့ဆောင်တရားကိုခန့်လိုက်တယ်ဆိုရင်အတူဆက်ပြီးတော့နော်အမြဲတမ်းသွားပြီးတော့နောက်ဆုံးတေသည့်တိုင်အောင်ပေါ့နော်အတူလက်တွဲလုပ်သွားဖို့ဒါပေါင်းစည်းသင့်တယ်အဲ့လိုမှမပေါင်းစည်းနိုင်ဘူးဆိုရင်ကိုယ့်ဘက်က commitment မလုပ်နိုင်ဘူးသူ့ဘက်က commitment မလုပ်နိုင်ဘူးဆိုရင်အစကတည်းကအမှုလို့ဆောင်ဖြစ်မခံတာကောင်းတယ်အဲ့တော့ဒါတွေဟာအပြင်နဲ့ပယ်နေဆိုရင်တော့တော်တော်လေးနော်မလွယ်တဲ့ကိစ္စတခုဖြစ်တယ်အပြင်ကကျတော့ဒါစီးပွားရေးနဲ့ပယ်ဖြစ်တဲ့ခါကျတော့နော်စီးပွားရေးနယ်ပယ်ထဲမှာဆိုရင်တော့သူက contract တွေနဲ့များတယ်ဘယ်သူမှဒီဝန်ထမ်းကိုထာဝရနော်နောက်ဆုံးငါသေးတဲ့အထိမင်းကဝန်ထမ်းခန့်ထားမယ်လို့ဘယ် company မှစာချုပ်မချုပ်ပါဘူးအဲ့တော့ယေရှုခရစ်တော်ရဲ့ဒီ leadership strategy ဟာနော်တမူထူးခြားနေတယ်ဆိုတာကိုဆရာတို့လေ့လာရသလိုယေရှုခရစ်တော်ရဲ့ leadership ဒီထာဝရကာလအထိတိုင်အောင်တိဆောက်ထားတဲ့ခေါင်းဆောင်မှုဖြစ်တယ်ဒါကြောင့်မလို့ယေရှုခရစ်တော်ရဲ့အသက်တာထဲမှာယေရှုခရစ်တော်တိဆောက်တဲ့နိလန်းနေထဲမှာလေးလာစရာတွေကတပုံတပင်ဖြစ်တယ်။ဘာကြောင့်လဲဆိုတော့သူက short term မဟုတ်ဘူး long term ပဲဖြစ်တယ်။အဲ့တော့ကိုယ့်ကိုယ်လည်းစဉ်းစားစေချင်တယ်နော်။အဲ့တော့ကိုယ့်ရဲ့ leadership တွေနော်ကိုယ်တိဆောက်ထားတဲ့ team တွေမှာသူတို့ရဲ့မိသားစုအထိစဉ်းစားပေးသလား။နော်သူတို့ရဲ့သမီးစာကိစ္စအထိစဉ်းစားပေးသလား။သူတို့ရဲ့အိမ်တောင်ရေးသူတို့ရဲ့စာဝတ်နေရေးအထိစဉ်းစားပေးသလား။နော်အဲ့လောက်ထိစဉ်းစားပြီးတော့ယဉ်ကျေးကျွမ်းမှုကိုတိဆောက်မှပဲစစောကပြောတဲ့နော် long term ဆိုတဲ့အရာကိုသွားလို့ရမှာဖြစ်တယ်။ဒါကြောင့်ကောင်းဆောင်နေကိုယ့်ရဲ့ပုံသက်တဲ့အပြင်အသက်ရှင်မှုရေးကြည့်တယ်ကိုယ့်ရဲ့အတွေ့အကြုံတွေထဲမှာအမှားယွင်းတွေထဲမှာနော်အခက်ခဲတွေထဲမှာစိန်ခေါ်မှုတွေထဲမှာကိုယ့်ရဲ့လူတွေကိုစိတ်ရှည်ခြင်းနဲ့ဆွဲခေါ်တတ်ဖို့အရင်ကြည့်ကြည့်တယ်နောက်ကိုယ့်ရဲ့လူတွေဟာလည်း forgiveness ဆိုရက်ခွင့်လွတ်ခြင်းတကယ်ကိုသူတို့နှလုံးသားတွေအတွင်းသဘောတွေကြမ်းမာဖို့အရင်ကြည့်ကြည့်တယ်ကိုယ့်ရဲ့လူတွေကြမ်းမာလေတွေကိုယ့်ရဲ့အဖွဲ့အစည်းကကြမ်းမာလေတွေပဲကိုယ့်ရဲ့လူတွေနာကျင်မှုခံစားလေတိတ်မချခင်မှာပဲအဲ့ဒီနာကျင်မှုဟာနော်ဒါဖွဲ့စည်းထဲမှာပြန့်နှံ့သွားမှာပဲเนาะတရားတရားမလို့မုံထားတဲ့ຢာတွေပြိုင်ဆိုင်တဲ့ຢာတွေຢာတူးတွေလက်လားစာတွေရှင်ပြိုင်တဲ့ຢာတွေစသဖြင့်မျိုးစုံဖြစ်လာမယ်မကောင်းကြံတဲ့ຢာတွေမျိုးစုံဖြစ်လာလိမ့်ကဲဒါနံပါတ်1ချက်ဖြစ်တယ်ကဲနံပါတ်2ချက်ကပါတယ်ယေရှုခရစ်တော်ဟာ dream team အော်စရာကောင်းတဲ့เนาะဘာမဆိုကလှုပ်ဆောင်နိုင်တဲ့အဖွဲ့တစ်ခုကိုသူကတိဆောက်သွားဆိုတော့ဒီ team work တစ်ခုကိုဘယ်လိုတိဆောက်လဲဒါအရင်ကြီးကြည့်တယ် team work ဆိုတော့တော့ဒီ team ကိုသူက relationship ကအစာပြုတ်တယ်ယင်းဒီကြောင့်မှုကအစာပြုတ်တယ်အခုတော့အဲ့အစာပြုတ်ထားတဲ့အဲ့ဒီအဖွဲ့ကိုနော် team တစ်ခုအနေနဲ့တည်ဆောက်တဲ့ခါမှာဘာတွေသုံးသွားလဲကဲပထမတစ်ချက်ကတော့ဘာလဲဆိုတော့သူကနော် establish the call လို့ဒါအင်္ဂလိပ်လိုရေးထားတာပေါ့
တကယ်အရေးကြီးတဲ့အတွင်း inner circle အတွင်းစည်းကို तू ကတိဆောက်လိုက်တယ် core group လို့လည်းခေါ်တယ်အင်္ဂလိပ်လို့ဆို inner circle လို့ခေါ်ရင်လည်းရတယ်ကဲယေရှုခရစ်တော်က3နှစ်ခွဲအတွင်းမှာ तू ဘာတွေလုပ်လဲဆိုရင်တရားဟောတယ်ကျမ်းစာသင်ပေးတယ်နောက်တစ်ခုကလူတွေကိုတတ်တာပွင့်အောင်လောကကျမ်းမာခြင်းဆွေရအောင်လှုပ်ဆောင်နေပြီးတော့ချုံနောင်ခြင်းခံရတဲ့ຢာတွေကနေပြီးတော့သူ့ကိုလူတွေကိုလွတ်မြောက်စေတယ်နောက်တစ်ခုကတော့သူကသူ့ရဲ့တပည့်တော်တွေကိုတေချာခွဲထုတ်ပြီးတော့ဘသူ့မှမတင်တဲ့အရာတွေကိုသူကသင်ပေးတယ်အဲ့တော့ယေရှုခရစ်တော်ရဲ့တပည့်တော်တွေကိုတိဆောက်တဲ့ပုံစံ teamwork တစ်ခုတိဆောက်တဲ့ပုံစံမှာနော်တရားဟောတဲ့အရာနဲ့အရင်ကွာတယ်တရားဟောတဲ့ခါကျတော့လာပြီးနားထောင်တဲ့လူတွေကထောင်ကနေတောင်းကနေရှိပေမဲ့သူကအတွင်းစည်းထဲမှာသူပြန်ပြီးသင်ပေးတဲ့ခါကျတော့12ယောက်ပဲရှိတယ်12ယောက်ထဲမှာတခါနောက်ထပ်3ယောက်ပဲရှိတယ်3ယောက်ထဲမှာနောက်တခါ1ယောက်ပဲရှိတယ်ဆိုတော့တပည့်တော်12ယောက်12ယောက်ထဲမှာ3ယောက်ကဘယ်သူလဲဆိုတော့ပေတရုယာကုပ်ယောဟန်တသက်ခွဲထုတ်ပြီးတော့သူခေါ်သွားတယ်နောက်တောင်ပေါ်ခေါ်သွားတယ်သူရဲ့ဘုံပွင့်ခြင်းကိုဒီတပည့်တော်တွေကမြင်ရတယ်ခါတပည့်တော်12ယောက်ကလည်းနောက်လူထောင်နဲ့တောင်းနဲ့ချီပြီးတော့ယေရှုခရစ်တော်တရားဟောတဲ့တရားဟောချက်တွေမကဘဲနဲ့အဲ့တရားဟောချက်တွေရဲ့အတိတ်ဘယ်ကိုသူတို့ကယေရှုခရစ်တော်နဲ့စိတ်ကြွယ်ရမှာပြန်ပြီးတော့သင်ကြားခြင်းကိုခံရတယ်သူတို့နားမလဲတာတွေကို तू ကမေးမြန်းပိုင်ခွင့်ရှိတယ်ယေရှုခရစ်တော်ကပြန်ပြီးတော့ဖြေပေးတဲ့အရာတွေရှိတယ်အဲ့တော့အဲ့ထဲမှာတပည့်တော်၃ယောက်ကိုခေါ်ထုတ်သွားပြီးတော့တသက်တင်တာရှိတယ်လို့ပေတရုကိုကြတော့သူများနဲ့မတူတခါလဲပွန့်ပွန့်လင်းလင်းရှင်းရှင်းလင်းလင်းစူစရာရှိတခါလဲစူပလိုက်တယ်နော်ပြောစရာရှိရင်လည်းကောင်းကြီးမင်္ဂလာနဲ့ဆိုင်တဲ့အရာဆိုရင်သူများနဲ့မတူထူးထူးခြားခြားသူ့ကိုတခါလဲ prophet ပြုခြင်းနဲ့တခါလဲကောင်းကြီးပေးတာမျိုးရှိတယ်အဲ့တော့ယေရှုခရစ်တော်ကသူ့ရဲ့၃နှစ်ခွဲအချိန်ကာလကိုအသုံးပြုတဲ့ခါမှာလူတိုင်းအတွက်အချိန်တွေမပေးဘူးဆိုတာကိုတင်းတင်းရှာရှာတွေ့ရသလိုသူကတန်မိုးရှိတဲ့အချိန်နဲ့တန်မိုးရှိတဲ့ဘသူမှမတင်ပေးတဲ့ဘသူကမှမပြောပြတဲ့လှုပ်ဝက်ချက်တွေနဲ့သင်ခန်းစာတွေကိုအနှဲငယ်သောသူတွေကိုတင်ပေးရဆိုတာတွေ့ရလိမ့်ဒီမှာအခုကြည့်ရှုနေတဲ့သူတယောက်စီတိုင်းရဲ့ခေါင်းဆောင်မှုဆိုတဲ့ nebel ကိုယ့်ရဲ့အတ္တတကိုတိဆောက်တဲ့ခါမှာလူအများကြီးအတွက်အချိန်တွေလိုက်ပေးနေလို့မရဘူးလူတိုင်းရဲ့စိတ်ကိုကျင့်တတ်စေမယ်ဆိုရင်ဘယ်တော့မှခေါင်းဆောင်တယောက်ဖြစ်လာမှာမဟုတ်လူတွေဟာကိုယ့်ကိုလူအားလုံးကကိုယ့်ကိုလုံးဝကြိုက်မှာမဟုတ်ဘူးသိကြတယ်အဲ့ဒါနော်လူအားလုံးဒါကြောင့်မပြောတဲ့စကားလေးရှိတယ်လေ leadership နဲ့ပတ်သက်ပြီးသင်ခန်းစာတွေမှာလူအားလုံးကြိုက်စေချင်တယ်ဆိုရင်တော့ ice cream ရောင်းပါတဲ့နော်ဘာမှတခြားကိစ္စတွေလုပ်မနေနဲ့နော်လူတွေကအချိုကြိုက်တယ်ဆိုတော့အချိုပဲလိုက်ကျွေးတော့အဲ့တော့ကိုကအမြဲတမ်းအချိုကျွေးနိုင်တဲ့သူမဟုတ်ဘူးလေစကားပြောတဲ့ခါမှာအချိုတွေအမြဲပါမှာမဟုတ်ဘူးအခါတွေလည်းပါမယ်အဆက်တွေလည်းပါအမြဲတမ်းနော်ဟိုချိုမြင်တဲ့အရာတွေကိုကိုကမကျွေးနိုင်တဲ့တော့ကြောက်မလို့ဒီခါမှာကိုပြောတဲ့စကားတခွန်းကြောင့်လူတွေကကိုကိုကြိုက်ချင်မှကြိုက်လာလိမ့်မယ်ကိုယ့်ရဲ့အဝေးစားကြောင့်ကြိုက်ချင်မှကြိုက်လာလိမ့်မယ်။ကိုယ့်ရဲ့အပြုတ်မှုကြောင့်ကြိုက်ချင်မှကြိုက်လာလိမ့်မယ်။အဲ့တော့ကိုယ့်ရဲ့ဘေးနားမှာရှိတဲ့ကိုနဲ့အတူရှိတဲ့လူအနည်းစုကဘယ်သူတွေလဲ။ဒါကိုသိဖို့လိုတယ်။ကဲနောက်ထပ်ဒုတိယတစ်ချက်ကတော့နော်။ Harvest and Walk ။ယေရှုခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုတင်ကြားပေးခြင်းတစ်ခုတည်းမဟုတ်ဘူး။သူကအတွေ့အကြုံအားဖြင့်ဆွဲခေါ်သွားတယ်။အဲ့တော့ဒါယေရှုခရစ်တော်ရဲ့အချိန်ကာလမှာတင်ကြားတဲ့ပုံစံနှစ်မျိုးရှိတယ်။အဲ့ဒါအခုချိန်ထိပါနေတော့မယ်။ပထမတစ်ခုကပါလဲဆိုတော့ Greek နော် Greek နီလန်ပေါ့ Greek culture လို့လည်းပြောရမှာမဟုတ်ဘူးဒါ Greek ရဲ့အတွေးခေါ်တွေကအခုချိန်ထိလူမှုအတိုင်းဝိုင်းမှာနော်တကယ်ကိုကြီးကြီးမားမားတက်ရောက်နေတော့မယ်ဥပမာပြောရမယ်ဆိုရင်နော်အခုဖြစ်နေတဲ့ democracy ဆိုတဲ့အရာဟာဒါ Greek ရဲ့အတွေးခေါ်တွေကနေဆင်းသက်လာတဲ့အရာဖြစ်တယ်အဲ့တော့အတွေးခေါ်ပညာရှင်တွေစာပေပညာရှင်တွေအရင်နာမည်ကြီးတဲ့သူတွေကဒါ Greek ကနေပြီးတော့ပေါ်လာတယ်ဆိုတာဒါအားလုံးသိကြမယ်တခါအဲ့အချိန်ကာလတွေမှာပဲနော်နောက်ထပ်ယေရှုခရစ်တော်ရဲ့နေပယ်မှာရှိနေတဲ့ culture တကူက Hebrew culture ဖြစ်တယ်။နော်ဂျူးလူမျိုးတွေ Hebrew လူမျိုးတွေကသူတို့ရဲ့နိလန်ကြတော့သင်ပေးတဲ့ပုံစံကနော်နောက်ထပ်တစ်မျိုးဖြစ်တယ်။အဲ့တော့ကဲ Greek တွေကဘလို့သင်ပေးတယ် Greek တွေရဲ့သင်ပေးတဲ့ပုံစံကသူကစာသင်ခန်းမှာသင်တဲ့ပုံစံဖြစ်တယ်။အခုမြန်မာပြည်မှာဖြစ်ဖြစ်အနောက်နိုင်ငံတွေမှာဖြစ်ဖြစ်သင်တဲ့ပုံစံဟာပို့ပြီးတော့ Greek culture ကိုပို့ပြီးတော့သွားတယ်။ဒါပေမဲ့ယေရှုခရစ်တော်ကသူက Greek culture ဆိုရက်ဒီသင်ခန်းစာသင်ပေးတဲ့အရာကိုသုံးလားဆိုသုံးတယ်။ဘယ်အချိန်မှသုံးလဲလူတွေအများကြီးကိုသင်တဲ့အချိန်မှသုံးတယ်။ဒါပေမဲ့အတွေ့အကြုံအပြင်ဆွဲခေါ်ခြင်းအမေးအဖြေတွေလှုပ်ခြင်းကိုထင်တဲ့ရောက်ကိုပြောပိုင်ခွင့်နောက်တစ်ခါလည်းအခုဆရာကတင်နေတဲ့ຢာနဲ့ဆန့်ကျင်ဘက်ကိုတစ်ခါလည်းအတွေ့ခေါ်တွေကိုပြန်ပြီးတော့ပြောဆိုခြေပပြီးတော့ဒီလိုပုံစံနဲ့နော်အပြန်အလှန်နေ့တိုင်းအတူစားတော့ပြီးတော့အချိန်ယူပြီးတော့သွားတဲ့ Hebrew culture ဘသူတွေနဲ့တင်သွားတယ်တပည့်တော်ဆက်နေပါနဲ့သူကတင်အဲ့တော့ကိုက leadership team တစ်ခုကိုတည်ဆောက်မယ်ကိုကခေါင်းဆောင်တစ်ယောက်အနေနဲ့ teamwork တစ်ခုကိုတည်ဆောက်မယ်ဆိုရင်လူအ ਨੇ စုနဲ့အချိန်များကြီးပေးဖို့လိုတယ်သူတို့နဲ့စားခြင်းတောက်ခြင်းသွားခြင်းလာခြင်းပြဿနာတွေကိုအတူရင်ဆိုင်ခြင်းပုံမလင်ပြောဆိုခြင်းတုံတင်ခြင်းကိုဒေါသထွက်တဲ့အရာကိုသူတွေ့လိမ့်မယ်ယေရှုခရစ်တော်ဒေါသထွက်တဲ့အရာကိုကလည်းစူပူတဲ့အရာကိုတပည့်တော်တွေကခံရတာပဲအဲ့လိုပဲယေရှုခရစ်တော်ရဲ့နူးညံ့သိမ့်ပွေးခြင်းသူတို့တွေ့ရတယ်ယေရှုခရစ်တော်ရဲ့တနာခြင်းဂရုဏာကိုသူတို့ကြုံရတယ်ယေရှုခရစ်တော်ရဲ့ပူဆွေးခြင်းကိုလည်းသူတို့တော့နဖူးတွေ့ဒူးတွေ့အကုန်ကြုံရတယ်နောက်တစ်ခါဒီမှာခေါင်းဆောင်မှုဟာ distance ကနေသွားလို့မရဘူး
တခါတည်းမှမဟုတ်အမြဲတမ်းလို့လို့ပါပဲเนาะလူအများကြီးကိုခေါင်းဆောင်တာတော့ distance ကအပြင်အဝေးကနေသွားလို့ရတယ်ဒါပေမဲ့တကယ် dream team ကိုတိဆောက်ချင်တယ်ဆိုရင်အဝေးကနေသွားလို့မရတော့ကိုယ့်ရဲ့ကောင်းခြင်းဆိုခြင်းအားလုံးကိုဒီလူတွေကတွေ့ကြုံခံစားဖို့အရန်ရဲ့ကြီးသူတို့ရဲ့ကောင်းခြင်းဆိုခြင်းအားနဲ့ချက်အားသာချက်အားလုံးကိုကလည်းအကုန်လုံးတွေ့ကြုံမှုလို့တွေ့ကြုံခြင်းဆိုတဲ့အရာကနေ့တိုင်းအမြဲကြော်ဖြတ်နေမှရတခါတည်းမှတွေ့လို့မရ online ကနေတင်ယုံနဲ့မရစာသင်ခန်းထဲမှာသင်ပေးလိုက်ရုံနဲ့မရဘူး design ပဲရှစ်ဆိုတာကျန်းစာကျောင်းကစာသင်ခန်းသင်ခန်းစာတခုတွေနဲ့မရဘူးအတူတကွသွားလာလှုပ်ရှားခြင်းနဲ့မှာပဲ design ပဲရှစ်ဆိုရှိတယ်နော်ယေရှုခရစ်တော်ကအပြင်းမဲ့အရာတွေကိုမတင်ပေးခဲ့ဘူးအလုတ်လုတ်ခြင်းကိုတင်ပေးခဲ့တယ်လုံးဝမဲ့အရာဘာတွေလဲဆိုတော့ရိတ်သိမ်းရမယ့်လေခွင်းတွေကိုညွှန်ပြတယ်အချိန်မရှိတော့ဘူးနော်စပါးရှင်စီမှာဆူတောင်းမှာအခုလေပြင်းတွေကဝိမ့်မဲ့နေပြီဒါနော်ဟိုဒုက္ခရောက်တဲ့လူတွေအများကြီးတနာစရာကောင်းတဲ့လူအများကြီးနော်ကဘာတော့တကယ်မရလူတွေအများကြီးကိုယေရှုခရစ်တော်တွေ့တဲ့အခါမှာသူတနာချင်းကယူနာဆက်ရှိတဲ့အခါမှာဒီစကားကိုပြောတယ်ကြည်ပါလဲပြင်းနေရဝင်းမဲ့နေပြီနော်ဂျိတ်သိမ်းမဲ့လူတွေလုံနေတယ်စပားရှင်စီကိုဆူတောင်းမှအမြန်ဆွေလွတ်ဖို့ရန်အတွက်အချိန်မရှိတော့တဲ့အတွက်ကြောင့်မလို့အာတုံခွန်ဆိုင်အလုတ်လုတ်ဖို့ဆိုတော့စူးစားပန်းစားနဲ့အလုတ်လုတ်တဲ့လူတွေကိုယေရှုခရစ်တော်ကသူ့ရဲ့အဖွဲ့ထဲမှာတည်ဆောက်တာဖြစ်တယ်ဒါကြောင့်ဆရာတို့ဒါအမှုဆောင်လောကမှာဆိုဒီစကားလေးပြောပါတယ်ပြင်းနေဆိုရင်ဘုရားအမှုမဆောင်နဲ့အောင်မြင်မှာမဟုတ်အောင်မြင်မှာမဟုတ်ဘူးဆိုတဲ့အခါမှာဘုရားခင်သုံးလို့ရမှာမဟုတ်ဘူးလို့ပြောတာနော်ပြင်းရင်အမှုတော်ဆောင်လို့မရအပြင်အလုတ်ကုန်မီလောက်တောင်မှပြင်းနေလို့မရတာကိုမသွားကျင်လာမနဲ့ဆိုရင်အချိန်မီသွားရတာပဲမသွားရင်ဒါလုံးထမပြဿနာရှိတယ်ပြီးရမယ့်လောက်ကိုအချိန်မီပြီးအောင်လုပ်ဖို့လို့လေမပြီးဘူးဆိုရင်နောက်နော်ကိုယ့်ကိုဘယ်သူမှအလုတ်လုတ်ခိုင်းမှာမဟုတ်ဘူးဘယ်သူမှလည်းငားမှာမဟုတ်တော့ဘူးလာကပြီးမှာမဟုတ်တော့ဘူးအဲ့တော့အပြင်အလုတ်တောင်မှကိုမသွားခြင်းနဲ့သွားရတယ်ကိုမလုပ်ခြင်းနဲ့လုပ်လဲ PC အောင်လုပ်ရတဲ့အရာတွေရှိတယ်ပြင်းနေလို့မရဘူးเนาะနောက်ဆုံးနေမကောင်းဖြစ်တော့မှသူ့ရဲ့နီလန်တိုင်းခွင့်တိုင်ရတယ်မဟုတ်ဘူးလားအဲ့တော့ကိုကလှုပ်ဆောင်တဲ့အချိန်တိုင်းအားထုတ်ကြိုးစားခြင်းတိုင်းသူကပြန်ပြီးတော့တန်ဖိုးအဖို့ခါကိုကိုယ့်ရဲ့ပညာလိုက်သူကလာစားနေနဲ့ပြန်ပေးတယ်မဟုတ်ဘူးလားဒါအပြင်အလုပ်တောင်မှအဲ့တော့ပြင်းရည်နေတဲ့လူတွေအတွက်เนาะဒီယေရှုခရစ်တော်ရဲ့အဖွဲ့ထဲမှာနေရာမရှိဘူးယေရှုခရစ်တော်ရဲ့အဖွဲ့ထဲမှာပါတဲ့လူတွေအားလုံးဒီတပည့်တော်ဆက်နှစ်ပါးဒီလူအ ਨੇ စုလေးဒီအားထုတ်တော်သူတွေဖြစ်တယ်။နောက်ဆုံးမှာယေရှုခရစ်တော်တပည့်တော်12ယောက်ပြင်ဗတိယောက်ရခဲ့လဲဆိုစုစုပေါင်း120။အဲ့တော့တမန်တော်ဝုဒ္ဓခန်းကြီး1နဲ့2ကိုကြည့်တဲ့အခါမှာနော်တကယ်တော့ယေရှုခရစ်တော်ရှင်ပြန်ထမြောက်ပြီးတော့ကောင်းကင်ဘုံမတက်ကြွခင်အထိယေရှုခရစ်တော်နားမှာရှိခဲ့တဲ့လူအရေအတွက်ဟာတပည့်တော်900ထဲမနည်းရှိတယ်ဆိုတဲ့အရာလေးကိုကျမ်းစာထဲမှာအမှတ်တမ်းတင်ထားတယ်။သို့တော်လည်းပဲတရှင်တော်ဝိညာဉ်တော်တွန်းလောင်းမယ်စောင့်နေကြပါလို့ပြောတဲ့အချိန်မှာ10ရက်ကြာတာဟုတ်10ရက်လောက်ဆုတောင်းပြီးစောင့်နေတဲ့အချိန်မှာလူရောက်900လောက်ကနေဘယ်လောက်ပဲဖြစ်သွားလဲဆိုတော့120ပဲကျန်ခဲ့တယ်ဆိုတော့120ကအားထုတ်ခြင်းနဲ့စိတ်ရှိတယ်စောင့်ဆိုင်ပြီးတော့တခါတည်းမရမချင်းဆူတောင်းပြီးတော့သူတို့စကားကိုနားထောင်ပြီးတော့เนาะမဆုံးမနစ်အားကျိုးမှန်တဲ့နဲ့သူတို့စောင့်ဆိုင်နေကြပေမဲ့ကျန်တဲ့300ကျော် 400လောက်လူအစုဝေးကတော့အဲ့နေရာကနေအကုန်လုံးထွက်သွားကြဆယ်ရမစောင့်နိုင်ဘူးဒါကြောင့်ယေရှုခရစ်တော်ရဲ့leadership နီလန်းထဲမှာပြင့်ချင်းဆိုတဲ့စကားလုံးမရှိဘူးစူးစမ်းအားထုတ်ခြင်းဆိုတဲ့အရာပဲရှိတယ်ဆိုတော့ဒါလေးကိုလေ့လာရမယ်ကဲနောက်ထပ်တစ်ချက်ကတော့ယေရှုခရစ်တော်ဟာသူ့ရဲ့အဖွဲ့ကိုတိဆောက်တဲ့ခါမှာ character and conflict ကိုကျင့်တရားနဲ့ပတ်သက်ပြီးတော့သူတိဆောက်ပေးသွားတာတွေ့ရတယ်အဲ့တော့ကိုကျင့်တရားကောင်းမွန်မှုဆိုတဲ့အရာကလူတွေကိုတနာခြင်းကယူနာပဲဖြစ်ဖြစ်နော်ဒါလူတွေကိုတနာခြင်းကယူနာဆိုတဲ့အရာကအတွင်းထဲကလာတာနော်လူတွေကိုနော်နောက်တစ်ခုကအလုပ်ကျွေးပြုခြင်း serve လုပ်တဲ့အရာကလည်းနှိမ်ချခြင်းဆိုတဲ့အရာဒါတွေအားလုံးဟာ character ကိုပေါ်ပြနေတယ်။နူးညံ့သိမ်မွေ့ခြင်းဆိုတဲ့အရာနော်ကိုယ့်ကိုချုပ်တီးခြင်းဆိုတဲ့အရာအားလုံးဟာသူ့ရဲ့ကိုယ်ကျင့်တရားဖြစ်တယ်။ character အင်္ဂလိပ်စကားလုံးဆို character အဲ့တော့ဘလောက်ပဲအယူချင်းရှိရှိဘလောက်ပဲအားထုတ်ကြိုးစားမှုတွေပဲရှိရှိနော် तू ဘလောက်ပဲတော်နေပါစေနော်ဆိုလူတွေကသူ့ကိုနော်ဘလောက်ပဲအတိမတ်ပြုတ်ပြီးနာမည်ကြီးတဲ့လူဖြစ်နေပါစေ character ကိုယ်ကျင့်တရားမကောင်းဘူးဆိုရင်တော့ဖျားရှင်အမှုတော်မြတ်ထဲမှာပါလို့မရဘူး။ယေရှုခရစ်တော်ရဲ့အဖွဲ့ထဲမှာပါလို့မရဘူး။ဆိုယေရှုခရစ်တော်ရဲ့ leadership ထဲမှာဘာကိုအလေးထားလဲဆိုတော့ character ကိုအလေးထားဆိုတာတွေ့ရတယ်။ဒါကြောင့်သူ့ရဲ့တပည့်တော်တွေကိုနော်ဒီ coaching တရားနဲ့ဆိုင်တဲ့အရာတွေအများကြီးကိုသူကသင်သွားပေးတဲ့အပြင်နောက်ဆုံးယူဒရှ်ကာယုတ်ကသူတို့တပည့်တော်တွေတည်းကနေပြီးတော့နောက်ဆုံးမှာနော်ဒါသူလဲကျသွားတယ်နော်ပြောရမယ်ဆိုယေရှုခရစ်တော်ကိုရန်သူလက်ကိုအပ်တယ်ဆိုတော့သူတယောက်ဖြစ်လာတယ်ဆိုတော့သူ့ရဲ့အသက်တာကိုပြန်ပြီးတော့တပည့်တော်တွေထဲမှာပြန်ပြီးတော့သူ့ရဲ့အလုပ်တွေကိုကြည့်လိုက်တဲ့အခါမှာသူဟာတဲ့ကျမ်းစာထဲမှာမှတ်တမ်းတင်ထားတဲ့အရာဘာလဲဆိုတော့သူတို့ဒီယေရှုခရစ်တော်ရဲ့အမှုဆောင်လုပ်ငန်းမှာရှိတဲ့ဘန်နာငွေပေါ့နော်အလှူငွေအလှူငွေကိုသူကကင်ရဖြစ်တယ်ယူရရှိခါယုတ်ကသူကဘာလုပ်လို့ရှိတယ်ဆိုအလှူငွေအိတ်ထဲကနေပြီးတော့နှိုက်နှိုက်ပြီးတော့တုံးနေရှိတယ်နော်အဲ့ဒါလေးကျမ်းစာထဲမှာတွေ့ရတယ်အလှူငွေအိတ်ထဲကနေသူကနှိုက်တက်တယ်တဲ့နော်ခိုးတာပေါ့အလှူငွေတွေကို
ဆိုသူရဲ့အကျင့်ကမကောင်းဘူးဆိုနောက်ဆုံးမှာဘာဖြစ်လဲယေရှုခရစ်တော်ရဲ့အဖွဲထဲမှာပါလာလို့မရတော့တပည့်တော်12ပါးထဲမှာသူပါလာလို့မရတော့ဘူးဆိုတော့ကိုကျင့်တရားဟာတိတ်ပြီးတော့အရေးကြီးတယ်အဲ့တော့ကိုကျင့်တရားဟာဘယ်အချိန်မှာပေါ်လာတတ်လဲဒုက္ခဆင်းရဲတွေ့တဲ့အချိန်မှာကိုကျင့်တရားအမှန်ပေါ်လာတတ်တယ်အားလုံးကောင်းတဲ့အချိန်မှာဘယ်သူမှမသိဘူးကောင်းတယ်လို့ပဲဟုတ်တယ်လို့ပဲဒါပေမဲ့သူဟာငွေကြေးဒုက္ခဆင်းရဲကြုံတွေ့ပြီဆိုရင်သူရဲ့အပြုမှုပြောဆိုအနေတိုင်းပေါ်လာဒါမှမဟုတ်ပြဿနာတစ်ခုအတူရင်ဆိုင်ရတော့မဲ့ရင်ဆိုင်ရတော့မဲ့အချိန်မှာသူရဲ့တုံ့ပြန်မှုတွေပေါ်လာပြီ။ဟာဒေါသထွက်စရာတွေကြုံလာတဲ့အခါမှာအဲသူရဲ့အတွင်သဘောတွေပေါ်လာပြီ။နော်သူများတွေမလုပ်ချင်တဲ့အလုပ်တစ်ခုခိုင်းလိုက်တဲ့အခါမှာသူရဲ့အတွင်သဘောတွေပေါ်လာပြီ။နောက်ချို့ရရှိအဖေအားကြောင့်လာတဲ့အခါမှာအာဘလို့ဝဲချင်နေမဲ့ဖြစ်ဖြစ်အလုပ်ကျွေးပြုမယ်။သွားအိမ်သာသွားဆေးဆိုတော့ရှုံ့မဲ့သွားတယ်။တစ်ခေါက်တော့ဆေးတယ်။အများနဲ့တော့မဆေးနိုင်တော့ဘူး။နော်သူကဆရာလုပ်ချင်လို့လာတာနော်။သူကအလုပ်ကျွေးပြုချင်လို့လာတာမဟုတ်ဘူး။အဲ့တော့သူရဲ့7ဆိုတဲ့နှိမ့်ချခြင်းနဲ့အလုပ်ကျွေးပြုခြင်းနဲ့ဆိုတဲ့အရာကိုဘယ်အချိန်မှာတော့မြင်လာရတယ်သူမလုပ်ချင်တဲ့အလုပ်တွေကိုခိုင်းလိုက်တဲ့ခါမှာမြင်လာရတာဆိုတော့ယေရှုခရစ်တော်သူ့ရဲ့တပည့်တော်တွေကိုဒီလိုပုံစံနဲ့တခါလဲဆွဲခေါ်ပြီးတော့တော့ character သူတို့ရဲ့ကိုချင်းတရားတွေကိုသူကတိဆောက်ပေးသွားတယ်ဆိုတဲ့ဇာတ်လမ်းတွေကိုအများကြီးတွေ့ရတယ်အဲ့တော့ဆရာတို့ပြောစရာအများကြီးရှိတော့ကြောင့်မလို့ဆရာဒီခေါင်းစဉ်နဲ့ brief လောက်ပဲပြောသွားမယ် okay ကဲဒီအချက်မှာဒုတိယအချက်မှာနောက်ဆုံး subtitle ကတော့ခေါင်းစဉ်ခွဲလေးကတော့ဗာလဲဆိုတော့ fathering ဆိုတဲ့အရာအဲ့တော့ယေရှုခရစ်တော်သူ့ရဲ့အဖွဲ့ကိုသူကခေါင်းဆောင်တယောက်ပုံစံနဲ့တွင်တင်ယုံတိဆောက်ယုံမပြင်းမကြီးဘို့အလုပ်တွေခိုင်းယုံတက်တက်မဟုတ်ဘူးโอเคဒါခါလေလူအစုလိုက်အဖွဲ့လိုက် level အဆင့်တွေခွဲပြီးတော့ခေါင်းဆောင်မှုမှာဒါခါလေအာတင်ပေးယုံနေမကဘူးသူကဘလို့ပုံစံနဲ့လဲသူတို့ကိုဥဆောင်လဲဆိုတော့ fathering ဆိုတဲ့ဖခင်တယောက်နှလုံးသားနဲ့ဥဆောင်ဒါပထမတစ်ချက်ဖြစ်တဲ့ relationship မှာလဲအရေးကြီးတဲ့ကိစ္စတစ်ခုဖြစ်တယ်အဲ့တော့ယင်းကြီးကျွမ်းမှုတစ်ခုတိဆောက်တဲ့အခါမှာခေါင်းဆောင်တယောက်နဲ့တပည့်တယောက်ဆိုယင်းကြီးကျွမ်းမှုတိဆောက်လို့ရတယ်။လှုပ်ဖို့ဆောင်ပဲဆိုတဲ့အရာကိုတိဆောက်လို့ရတယ်။မိတ်ဆွေတငယ်ချင်းဆိုတဲ့အရာကိုတိဆောက်လို့ရတယ်။ဒါပေမဲ့ယေရှုခရစ်တော်ရဲ့ထူးခြားတဲ့ချက်ကဘာလဲဆိုတော့ तू ဟာတငယ်ချင်းတသက်မဟုတ်ဘူး။အဲ့တော့ယေရှုခရစ်တော်ကသူ့ရဲ့တပည့်တော်တွေကို तू ကဘယ်လိုလဲခေါ်လဲဆိုတော့နော်။ तू ကတငယ်ချင်းလို့လဲခေါ်တယ်။နောက်ထပ်တတိယတစ်ချက်မှာဒီအကြောင်းအရာလေးကိုပြောပြမယ်။ Okay friend လို့ခေါ်လိုက်တယ်တငယ်ချင်း။ငါမင်းတို့ကိုမင်းတို့ကငါ့ရဲ့အစေခံကြုံနေမဟုတ်ဘူးတဲ့။နော်မင်းတို့ငါအစေခံကြုံလို့ငါမခေါ်တော့ဘူးမင်းတို့ငါရဲ့တငယ်ချင်းလို့ခေါ်မယ် friend လို့ငါခေါ်မယ်မြန်မာလိုဘာသာပြန်ထားတာကအဆွေမင်းတို့ငါမိတ်ဆွေလို့ခေါ်မယ်အဆွေလို့ခေါ်မယ်အင်္ဂလိပ်လိုဆို friend ဒါရိုက်ပြန်မဆိုတငယ်ချင်းဒီလိုပုံစံဒါပေမဲ့လေအဲ့လိုခေါ်တယ်အဲ့လိုပုံစံနဲ့အသက်ရှင်ပေးမယ်လေယေရှုခရစ်တော်ကသူတို့ကိုဘလို့ပုံစံနဲ့ဥဆောင်သွားတယ်ဆိုတော့ဖခင်တယောက်ပုံစံမျိုးနဲ့ဥဆောင်သွားတယ်ဖခင်တယောက်နှလုံးသားနဲ့ဥဆောင်သွားတယ်ဖခင်တယောက်ရဲ့ခွင့်လွှတ်ခြင်းနဲ့ဖခင်တယောက်ရဲ့စိတ်ရှည်ခြင်းနဲ့တော့ပျောက်တော်သားအကြောင်းကိုဆရာတို့ဒါခရိယန်တိုင်းဝန်မှာအများကြီးပြောကြတယ်လူကခန်းကြီး15မှာပါတယ်ပျောက်တော်သားနော်ဖခင်တယောက်အရန်ဆိုးတဲ့သားပဲအားလုံးသိတယ်ဒီဇလန်းလေးကိုနော်ရှင်သင်ညပစ္စည်းသူရတဲ့များအားလုံးကိုယူသွားပြီးတော့တခါတည်းဆိုးနော်အကောင်းမှုကုသိုလ်လုပ်တာမဟုတ်ဘူးနော်ဆိုးတဲ့ຢာတွေကိုလှုပ်ပြီးကုန်တဲ့အချိန်မှာနောက်ဆုံးဝက်စာကိုတခါတည်းဝက်စာရဲ့ပဲတောင်းကိုစာမတက်ဖြစ်တဲ့အချိန်ကြာမှာဟာငါအဖေကိုသတိရတယ်ဆိုပြီးပြန်လာတဲ့သားကိုအဖေကဘလို့ကြိုတယ်နေတိုင်းအရှိမထွက်ပြီးတော့စောင့်မျှော်နေတာသားလာတဲ့ခါမှာအိမ်ထိရောက်မစောင့်ပြေးထွက်ပြီးတော့ကြိုဆိုတာရောက်လာတော့အပြစ်ပေးတာအပြစ်မပေးဘူးသူကသားတယောက်အနေနဲ့ပဲပြန်ပြီးတော့ကြိုးဆိုတယ်အောင်ပွဲခံတယ်အဲ့တော့ကြည့်ယေရှုခရစ်တော်ကအဲ့လိုပုံစံနဲ့ဥဆောင်သွားတာနော်အဲ့တော့ဘာသာရေးသမားတွေကနားမလည်ဘူးလေယေရှုခရစ်တော်ကိုမေးတယ်ဘာဖြစ်လို့ဆိုးတဲ့လူနဲ့ပေါင်းတာလဲဘာဖြစ်လို့ပြည့်တဲ့စာတွေနဲ့အတူနော်အပွဲလုပ်ပြီးတော့တခါလဲစားတောက်နေတာလဲနားမလည်နိုင်ဘူးဘာသာရေးသဘောတရားကတော့ဆိုးတဲ့လူတွေနဲ့ဝေးဝေးမှနေတန်ရှင်းခြင်းနဲ့ဆိုးညစ်ခြင်းဆိုတာကဒါခွဲထားရမယ်ယေရှုခရစ်တော်ကအဲ့လိုမဟုတ်ဘူးသူရဲ့တန်ရှင်ခြင်းကစိုးညစ်ခြင်းနဲ့ကိုရောက်သွားတဲ့အခါမှာစိုးညစ်ခြင်းတွေအားလုံးကပြောင်းလဲပြီးတော့တန်ရှင်ခြင်းကကူဆက်သွားတယ်လွှမ်းမိုးသွားတယ်ပြည့်တဲ့စာရည်အတ္တဒါလွတ်မြောက်လာတယ်စိုးညစ်ခြင်းတွေအားလုံးကလည်းလွတ်မြောက်ခြင်းဖြစ်လာတယ်ဘာကြောင့်အဲ့လိုဖြစ်တာလဲဖခင်နှလုံးသားဒါကြောင့်မို့ယေရှုခရစ်တော်ကဒီဇလန်းလေးကိုပြောတာဒီဇလန်းလေးကိုပြောတာနော်ကောင်းသောဖခင်တယောက်ရဲ့နှလုံးသားနဲ့ယေရှုခရစ်တော်သူ့ရဲ့တပည့်တော်တွေကိုဥဆောင်သွားတယ်တည်ဆောက်သွားတယ်ဒါဟာ teamwork လို့ပြောတဲ့ယေရှုခရစ်တော်ရဲ့ leadership မှာ team တစ်ခုတည်ဆောက်တဲ့အခါမှာဖခင်ဖြစ်ခြင်းနဲ့ဥဆောင်ကြတဲ့အရေးကြီးပါတယ်။အဲကြောင့်အသင်းတော်တွေမှာဖခင်လို့။နော်။အခုမြန်မာနိုင်ငံမှာဆိုရင်နော်ဒါမြန်မာနိုင်ငံမှာရှိတဲ့ဒီခေါင်းဆောင်ပေါ့နော်။ထိတ်ဆုံးမှာရှိတဲ့ခေါင်းဆောင်ကိုလူတော်များများဘယ်လိုခေါ်လဲဆိုရင်ဒါနော်အမေဆိုတဲ့စကားလုံးကိုသုံးပြီးခေါ်ကြတယ်။ဆိုတော့အမေရွယ်မို့ချို့ရလဲအမေခေါ်တာဖြစ်ပေမဲ့တကယ်တော့သူ့ရဲ့ဆိုလိုရင်းကတော့ဘာလဲဆိုတော့မိခင်တယောက်ရဲ့နှလုံးသားနဲ့ကြည့်ရှုတဲ့အတွက်ကြောင့်မလို့အမေဆိုဒီစကလုံးလေးကိုဒါတုံးနှုံးကြတဲ့လူအများကြီးကိုတွေ့ရတယ်ပေါ့နော်ဒါမြန်မာနိုင်ငံရဲ့ဖေးဆုံးမှာရှိတဲ့ခေါင်းဆောင်ဒီလိုပဲတုံးနှုံးကြတယ်ဆိုတော့အတိတ်ဘေကပါလဲမြန်မာပြည်ဟာမိခင်ဖခင်ကိုလိုအပ်နေတာပဲဒါက
နမတနိုင်ငံတိုင်းမဟုတ်ဘူးနေရာတိုင်းမှာတိုင်းနိုင်ငံတိုင်းဟာသူတို့ကိုကြိရှိမဲ့ဖခင်ကိုလိုအပ်တယ်မိသားစုတိုင်းမှာမေတ္တာနဲ့စိတ်ရှည်ခြင်းနဲ့အမားတွေကိုပြုပြင်ပြီးတော့ဆွဲခေါ်မဲ့ဖခင်မျိုးကိုလိုအပ်တယ်အသင်းတော်တွေမှာသင်းယုတ်ဆရာကြီးပဲလိုအပ်တာမဟုတ်သင်းယုတ်ဆရာဖခင်တောင်ဖြစ်လာဖို့လိုတယ်အဖွဲ့အစည်းတိုင်းမှာခေါင်းဆောင်ဟာဖခင်ဒါမှမဟုတ်ရင်မျိုးသမီးဆိုရင်လည်းမိခင်တယောက်ရဲ့နှလုံးသားနဲ့ဦးဆောင်တတ်ဖို့ဆိုတဲ့အရာဟာသိပ်ပြီးအရေးကြီးဒါယေရှုခရစ်တော်သင်ပေးခဲ့တဲ့ leadership ဖြစ်တယ်ကဲတတိယချက်ကိုသွားရအောင်တတိယချက်ကပါတယ် He built the kingdom culture ဒါကတော့ဆရာရမ်းကြိုက်တဲ့เนาะခေါင်းစဉ်လေးဖြစ်တယ် culture သိပ်အရေးကြီးတယ်ဆရာရဲ့အသက်တာထဲမှာဆရာဦးဆောင်တဲ့ခုအတင်းတော်အဖွဲ့အစည်းအားလုံးထဲမှာဆရာဒီ culture ဆိုတဲ့အရာကိုနှစ်ပေါင်းများစွာတည်ဆောက်ခဲ့တဲ့အတွက်ကြောင့်မလို့ဒါပြောရမလို့ဆရာနှစ်သက်တဲ့အရာတစ်ခုလည်းဖြစ်တယ်ကိုယ်တိုင်ကြော်ဖြတ်ခဲ့တဲ့အရာတစ်ခုလည်းဖြစ်တယ် culture ယေရှုခရစ်တော်ကဒီလောကကိုရောက်လာတဲ့အခါမှာသူရဲ့ရည်ရွယ်ချက်ကလူသားတွေကိုကယ်တင်ရုံတသက်မဟုတ်ဘူး။ကောင်းကင်ဘုံကိုမြေကြီးပေါ်မှာချပြဖို့ဖြစ်တယ်။ဒါကြောင့်ယေရှုခရစ်တော်တို့ကိုဆူတောင်းခဲ့တဲ့ဆူတောင်းခိုင်းတဲ့ဆူတောင်းချက်ကပါလေ။အလိုတော်ဒီကောင်းကင်ဘုံတိုင်းပြည့်စုံတဲ့ကဲသူမြေကြီးပေါ်မှာပြည့်စုံပါစေသော။ကောင်းကင်ဘုံရဲ့ဖြစ်ချင်းအားလုံးမြေကြီးပေါ်မှာသူမြင်ချင်တယ်ဖြစ်ချင်တယ်။အဲ့ဒီအတွက်သူကဒီအဖွဲ့ကိုတည်ဆောက်တယ်။ဆိုတော့တပည့်တော်12ပါးရဲ့တာဝန်ကပါလေ။ကောင်းကင်ဘုံဟာပါလဲဆိုတာကိုယေရှုခရစ်တော်ကိုးစားမြေကြီးပေါ်မှာအကုန်လုံးချပြရတာ။ကောင်းကင်ဘုံဟာညီသက်ချင်းနဲ့ညီသက်ချင်းရှိတယ်။ကောင်းကင်ဘုံဟာစစ်မှန်တဲ့ဝမ်းမြောက်ချင်းရှိတယ်။ကောင်းကင်ဘုံဟာစစ်မှန်တဲ့ကြွယ်ဝချင်းရှိတယ်။ဒီလောကမှာရှစ်ကြွယ်ဝချင်းနဲ့အကုန်လုံးရွေ့သွားမယ်၊ပျောက်သွားမယ်၊ပျက်စီးသွားမယ်။ဒါပေမဲ့ဘုရားသခင်ကြွယ်ဝချင်းအထာဝရတည်။ကောင်းကင်ဘုံဟာကျမ်းမာသောနေရာဖြစ်တယ်။ဒါကြောင့်မို့ယေရှုခရစ်တော်ရဲ့အမှုဆောင်လုပ်ငန်းထဲမှာကျမ်းမာခြင်းဆိုတဲ့အရာဖြစ်လာတယ်။လွတ်မြောက်ခြင်းဆိုတဲ့အရာဖြစ်လာတယ်။ကောင်းကင်ဘုံဟာချစ်ချင်းမေတ္တာနဲ့ပြည့်ဝတယ်၊တန်ရှင်းခြင်းနဲ့ပြည့်ဝတယ်။ဒါကြောင့်ယေရှုခရစ်တော်ရဲ့အမှုဆောင်လုပ်ငန်းထဲမှာတန်ရှင်းခြင်းဆိုတဲ့အရာကိုတောင်းဆိုတယ်။ယေရှုခရစ်တော်အမှုဆောင်လုပ်ငန်းထဲမှာမြစ်တာဆိုတဲ့အရာကိုမြင်ရတယ်ခွင့်လွှတ်ခြင်းဆိုတဲ့အရာကိုမြင်ရတယ်ဟာလေလုယအဲ့တော့ဒါဟာနော်ကာချာကိုပြောနေတာဖြစ်တယ်ကောင်းကင်ဘုံဟာဘလို့ပုံစံနဲ့သွားနေလဲအခုအဲ့ဒီအရာကြီးကမြေကြီးပေါ်မှာယုံကြည်သူတွေကနေတစ်စက်ပေါ်ပေါက်လာပုံရဘုရားသခင်လို့ရှိတယ်ဒါကြောင့်အသင်းတော်တွေကိုဦးဆောင်တဲ့လူပဲဖြစ်ဖြစ်ဝိညာဉ်ရေးရမှာဦးဆောင်တဲ့လူငယ်ကောင်းဆောင်ပဲဖြစ်ဖြစ်လူကြီးတွေကိုဦးဆောင်တဲ့ကောင်းဆောင်ပဲဖြစ်ဖြစ်သင်းအောင်ဆရာပဲဖြစ်ဖြစ်နောက်ဆုံးနိုင်ငံတော်ကောင်းဆောင်တဲ့ကောင်းဆောင်ပဲဖြစ်ဖြစ်အားလုံးဟာဒလိထုံတန်းစင်လာအမှုချင်းတစ်ခုကိုသူ့ရဲ့တိုင်းနိုင်ငံသူ့ရဲ့မြို့ရွာသူ့ရဲ့အသင်းတော်မိသားစုမှာတည်ဆောက်နေရတာဖြစ်ပါတယ်ကုမ္ပဏီမှာလည်းဒီတိုင်းပါပဲเนาะဒီကုမ္ပဏီရဲ့ခံယူချက်အခြားကုမ္ပဏီနဲ့မတူဘူးဒီဆိုင်ရဲ့ဒီဆိုင်ကကြက်သားရောင်းတယ်ဒီဆိုင်ကလည်းကြက်သားရောင်းတယ်ဆိုတော့ကြက်ကြော်ရောင်းတယ်ဒါပေမဲ့ဒီဆိုင်က customer service နဲ့ဒီဘက်ဆိုင်က customer service မတူဘူးအဲ့ဒါဘာမတူတာလဲเนาะလူတယောက်ဝင်လာတဲ့ခါမှာကြိုးစိုးနှုတ်ဆက်တဲ့နီးလန်းတွေကိုဒီဘက်မှာသူကပြင်ဆင်ထားတယ်ဒီဘက်ဆိုင်ကတော့မပြင်ဆင်ထားဘူးကြက်သားကတော့အတူတူပဲရောင်းတယ်ကြက်ကြော်ကတော့အတူတူပဲရောင်းတာဒါပေမဲ့သူတို့လူတွေကိုပြောဆိုဆက်ဆံတဲ့ပုံစံတွေကွာသွားတယ်အဝိစားတွေကွာသွားနိုင်တယ်ရေးထားတဲ့ဆောင်ပုတ်လေးစာလေးချိန်ထားတဲ့ပကြီကားချက်လေးကွာသွားအားလုံးကဘာကိုပေါ်ပြနေလဲဒီဆိုင်နဲ့ဆိုင်ရဲ့ကွဲပြားခြားနားတဲ့ကာချာကိုပေါ်ပြနေတာဖြစ်တယ်ရင်ကျင်းမှုကိုပေါ်ပြနေအဲ့တော့ leadership မှာရင်ကျင်းမှုတစ်ခုကိုတည်ဆောက်ချက်အရေးကြီးတယ်အခုဒါမြန်မာနိုင်ငံမှာရင်ကျင်းမှုတစ်ခုကိုနော်ပြောင်းလဲဖို့ရတဲ့လှုပ်ဆောင်တဲ့အချိန်ကာလတစ်ခုဖြစ်တယ်ဆိုဒီလိုပဲနားလဲပါတယ်ဖခင်မိခင်ကဲ့သို့လည်းဖြစ်တယ်ခေါင်းဆောင်ကဲ့သို့လည်းဖြစ်တယ်တစ်ဖက်မှာเนาะအစီခံခြင်းဆိုတဲ့အလုပ်ကျွေးပြုခြင်းเนาะဒါကြောင့်လည်းစကလုံးတစ်လုံးရှိတယ်ပြည်သူဝန်ထမ်းဆိုစကလုံးလေးနေအခုနိုင်ငံရေးမှာတုံးကြတယ်ဒါအစီခံခြင်းပေါ့ဒီနှစ်ခုလောက်ရတာဟုတ်ဒါအောင်မြင်စွာမလုပ်ဆောင်နိုင်ခဲ့တဲ့အစိုးရဆက်ဆက်ရှိခဲ့တဲ့ခါကျတော့မြန်မာပြည်ကဆင်းရဲခြင်းကိုတစ်ဖြည်းနဲ့ရောက်သွားတယ်ဆိုပြီးတော့ဒီလိုပဲเนาะဒါမှတ်တမ်းတွေရေးကြတယ်ပေါ့เนาะဒါ research တွေလုပ်ရင်းနဲ့ဒါပြောကြတယ်ဆိုကြတယ်ဟောပြောပွဲတွေလုပ်ကြတယ်ဆရာတို့ကြားရတယ်အဲ့တော့အခုဘာလုပ်နေလဲနော်အခုအစ်စ်တက်လာတဲ့အစိုးရတွေကဘာကိုပြောနေကြလဲသူတို့နော်အရင်တော့မရှိခဲ့တဲ့ system တခုသူတို့သွားမယ်အရင်ကနော်အစိုးရဆက်ဆက်မကြည့်ရှုခဲ့တဲ့အရာမျိုးတွေတို့ကြည့်ရှုမယ်အစိုးရဆက်ဆက်မလုပ်ခဲ့တဲ့ project တွေကိုသုံးလုံးမယ်အစိုးရဆက်ဆက်မချမှတ်ခဲ့တဲ့အမိန့်တွေဥပဒေတွေကိုတည်ဆောက်မယ်ဒါတွေအားလုံးကဘာတွေကိုလုပ်နေရလဲဒီနိုင်ငံမှာရင်ကျေးမှုအစ်စ်တခုတည်ဆောက်နေလူတွေအတွေးခေါ်တွေပြောင်းလဲဖို့ရင်စပြီးလှုပ်ဆောင်နေတဲ့အရာတွေဖြစ်တယ်လို့ဒီလိုပဲနားလည်ရတယ်နော်ဒါကြောင့်leadership လို့ပြောတဲ့အခါမှာ culture တစ်ခုကိုတည်ဆောက်ခြင်းသိပ်ပြီးအရေးကြီးရေရှုခရစ်တော်ဟာတော့သူရဲ့တပည့်တော်တွေကြားမှာ culture တစ်ခုကိုတည်ဆောက်တယ်အဲ့ culture ဒီလောကမှာရှိတဲ့အရာမဟုတ်ဘူးအဲ့ချိန်တော့က Greek culture လွှမ်းမိုးတဲ့ Roman Empire ရှိတဲ့ကြောင့် Roman Empire အရန်အားကောင်းနေတဲ့အချိန်ဖြစ်တယ်เนาะ Greek ကလည်းအရန်တစ်ဖက်မှာเนาะအပြော့နေပေါ့เนาะ Greek ကတော့တစ်ဖက်ကတကယ်ကိုတွေးခေါ်မှုနဲ့ဒါကလည်းသင်ကြားမှုနဲ့ပညာနဲ့လာပေမဲ့ဒီခါ Romans ကကြတော့ popular systematic เนาะစနစ်ကျတဲ့ပုံစံနဲ့ဒီခါလည်းသူက Empire ပုံစံမျိုးနဲ့သူကသွားတယ်အဲ့ကာချာကြီးနှစ်ခုကအကြီးကျယ်လွှမ်းမိုးနေတဲ့အချိန်မှာတစ်ဖက်မှာလည်းဘာကာချာရှိဆိုဟေဘရုကာချာတခုကလည်းယူဒလူမျိုးတွေထုံးစံဆိုတဲ့အရာတခုကလည်းယေရှုခရစ်တော်အသက်ရှင်နေတဲ့အချိန်မှာတခါတ
သူဥဆောင်တဲ့လူတွေကြားထဲမှာပဲလွှမ်းမိုးနေတယ်ဆိုကြီးမားတဲ့ကာချာကြီးကမ္ဘာပေါ်မှာအင်အားအကောင်ဆုံးကာချာနော်စနစ်တုံးခုကလွှမ်းမိုးနေတဲ့အချိန်မှာယေရှုခရစ်တော်ကဘယ်စနစ်ကိုယူလာလဲဆိုကောင်းကင်ဘုံရဲ့စနစ်ကိုမြေကြီးပေါ်ကိုယူလာတယ် Kingdom ကောင်းကင်နိုင်ငံတော်ရဲ့နီးလန်းတွေကိုသူကချပြတယ်ကောင်းကင်နိုင်ငံတော်နီးလန်းတွေကိုတွေ့ကြုံခံစားစေတယ်အဲ့ဒါပါလေကောင်းကင်နိုင်ငံတော်မှာကျွယ်ဝခြင်းတဲ့လူကပေးကမ်းရတယ်ဒီလောကနဲ့ပြောင်းပြန်ဒီလောကမှာကြွယ်ဝခြင်းနဲ့ဆိုရင်ကိုကရှာရမယ်ဖွေးရမယ်စုဆောင်းရမယ်နော်သူများပေးဖို့မဟုတ်ဘူးကိုကကိုရအောင်လုပ်ရတာလေဘလို့အမျက်ရမလဲဆိုတော့အမျက်ကြံစနေရတာဒါမှမကောင်းငင်ဘုံရဲ့နီလန်းကတော့မင်းကြွယ်ဝခြင်းလားတဲ့ပေးကမ်းပါတဲ့ဆိုပြောင်းပြန်မင်းခေါင်းဆောင်ဖြစ်ချင်လားတဲ့အရင်ဆုံးနဲ့အစေခံလိုက်ပါဟာဒီလောကမှာလည်းခေါင်းဆောင်ဖြစ်ချင်တယ်ဆိုရင်သူတို့ဘာထက်တော်နေမှသူတို့ဘာထက်ပြောဆိုတဲ့စွမ်းရည်နော်ထက်မြက်နေမှသူတို့ဘာထက်ပို့ပြီးတော့ဒီခါလေ discipline စီစနစ်တွေကြာနေမှသူများထက်ပို့ပြီးတော့ကောကလောက်ဆောင်နိုင်မှဒါမျိုးတွေရှိတယ်ဒါပေမဲ့လေယေရှုခရစ်တော်ရဲ့ leadership မှာကြတော့အစေခံပါတဲ့အစေခံတဲ့လူကခေါင်းဆောင်ဖြစ်ဖို့ထိုက်တန်တယ်ဆိုတော့ယေရှုခရစ်တော်ရဲ့ကောင်းငင်ဘုံရဲ့နီးလန်းเนี่ยပြောင်းပြန်နေဖြစ်နေအခုချိန်ထိပြောင်းပြန်ဖြစ်နေတော့မယ်အခု leadership နဲ့ပတ်သက်ပြီးသင်တာတွေအများကြီးရှိတယ်အပြင်မှာလုပ်ငန်းခွင်နဲ့ပတ်သက်ပြီးသင်တာတွေအများကြီးရှိတယ်ကောင်းတဲ့အရာတွေတပုံကြီးပဲဒါပေမဲ့တချို့သောအရာတွေကယေရှုခရစ်တော်သင်ပေးတဲ့တချို့သောအရာတွေမို့တော်တော်များများပဲဆရာလေ့လာကြည့်တာတော့ယေရှုခရစ်တော်သင်ပေးတဲ့အရာတွေနဲ့တော်တော်လေးပြောင်းပြန်ဖြစ်နေတဲ့ဆိုတဲ့အရာတွေကိုလည်းတွေ့ရတယ်အလိုတော်ဒီကောင်းကင်ဘုံမှာပြည့်စုံတဲ့သူကျွန်တော်ရဲ့အသက်တာတွေမှာလည်းပြည့်စုံပါစေဒီလိုပဲအခုနားထောင်နေလူတွေလည်းအလိုတော်ဒီကောင်းကင်ဘုံမှာပြည့်စုံတဲ့သူကောင်းကင်ဘုံရဲ့နီးလန်းနေဒီကောင်းကင်ဘုံမှာပြည့်စုံပြီးသားဖြစ်တဲ့သူယခုမြေကြီးပေါ်မှာအသက်ရှင်နေသောကျွန်တော်ရဲ့စီးပွားရေးကျွန်တော်ရဲ့လုပ်ငန်းခွင်အကျွန်ုပ်ရဲ့เนาะအမှုတော်ဆောင်လုပ်ငန်းအဖွဲ့အစည်းထဲမှာပြည့်စုံပါစေဆိုရဲအဲ့ဒီကောင်းကင်ဘုံရဲ့ရှင်ခြေမှုကိုလက်ခံဖို့အရေးကြီးတယ်เนาะအဲ့တော့ယေရှုခရစ်တော်ဟာ Culture of Success နာမည်တစ်ချက် Culture of Success အောင်မြင်ခြင်းနဲ့ဆိုင်တဲ့ Culture တခုသူကတည်ဆောက်တယ်เนาะရှုံးလင်းခြင်းနဲ့ဆိုင်တဲ့အရာယေရှုခရစ်တော်အလုံးမလုပ်ဘူးเนาะအဲ့တော့အစေခံကြုံအစေခံလောက်ခိုင်းတာဘာဖြစ်လို့လဲခေါင်းဆောင်ဖြစ်စေခြင်းလို့ပေးကမ်းခိုင်းတာဘာဖြစ်လို့လဲကြွယ်ဝစေခြင်းလို့ဆိုတော့ယေရှုခရစ်တော်ဥတီချက်ကဘယ်ကိုပဲလဲအောင်မြင်ခြင်းစီကိုပဲတွားတာเนาะငါ့ကိုယုံကြည်ရင်မင်းတို့ဆင်းရဲရမယ်ယေရှုခရစ်တော်လောကမှာပြောခဲ့ပါဘူးကြွယ်ဝခြင်းစီကိုပဲဆွဲခေါ်တာဖြစ်ပါတယ်ဒါပေမဲ့ခရစ်တော်ကြောင့်ခံရတဲ့ဒုက္ခဆင်းရဲဆိုတာရှိတယ်အဲ့တော့မင်းတို့ခံရမယ်ဒါပေမဲ့စိတ်မပြတ်ပါနဲ့ဆိုယေရှုခရစ်တော်ရဲ့အားပေးခြင်းလည်းရှိတယ်ဆိုတော့ယေရှုခရစ်တော်ကတည်ဆောက်တဲ့အခါမှာ तू က culture success ဆိုရယ်အောင်မြင်တဲ့ culture တခုတည်ဆောက်သွားတယ်ဒါကြောင့်ဒီခါလေးမှာဒီလောကမှာရှိတဲ့သင်ကြားတဲ့ပုံစံတွေနဲ့ပြောင်းပြန်ဖြစ်ပေမဲ့အဆုံးသက်ကဘာပဲလဲအောင်မြင်ခြင်းအဲ့ဒီအောင်မြင်ခြင်းကဒီလောကနဲ့မကောက်ဘူးထာဝရအောင်မြင်ခြင်းကိုယေရှုခရစ်တော်ကသင်ပေးသွားတာဖြစ်တယ်ကဲနောက်ထပ်တစ်ခုယေရှုခရစ်တော်ကဒီ culture တခုတည်ဆောက်တဲ့အခါမှာသူ့ရဲ့ culture က nothing is impossible မဖြစ်နိုင်ဘူးဆိုတာဘာမှမရှိဘူးဘာကြောင့်လဲအရာခက်တဲ့ဦးတက်ဆွမ်းနိုင်တယ်ဘုရားသခင်လေသူရဲ့ team နဲ့မှာပါလာပြီးတော့ဟိုဟာကိုကြောက်နေဒီဟာကိုကြောက်နေဟိုဟာမလုပ်ရဒီဟာမလုပ်ရဟိုဟာမဖြစ်နိုင်ဘူးဒီဟာမဖြစ်နိုင်ဘူးဆိုတန်တရားတွေနဲ့ရှေ့ဆက်လို့မရဘူးဘာမဆိုဖြစ်နိုင်တယ်ဆိုတော့ယုံကြည်ခြင်းကိုယေရှုခရစ်တော်သင်ပေးသွားတယ်စွန့်လွတ်ခြင်းကိုဘုရားယေရှုခရစ်တော်သင်ပေးသွားတယ်စွန့်စားခြင်းဆိုရယ်ယေရှုခရစ်တော်သင်ပေးသွားတယ်နော်အခြေအနေတွေဘယ်လိုပဲရှိပါစေဘုရားကိုမိခိုကိုးစားပြီးတော့အရာခက်တဲ့ကိုရင်ဆိုင်ရတဲ့တက်ဒီဘယ်လောက်ပဲဒုက္ခဆင်းရဲတွေ့ပါစေရင်ဆိုင်မယ်ဘယ်လောက်ပဲကြွယ်ဝချမ်းသာပါစေအဲ့ဒါနဲ့ငါတို့စိတ်တွေမရင်းရင်သွားဘူးဆိုရယ်အဲ့ဒီအရာကိုယေရှုခရစ်တော်သင်ပေးသွားတယ် nothing is impossible ဒီစကားလုံးလေးမဖြစ်နိုင်ဘူးဆိုတာမရှိဘူးဒါကြောင့်ယုံကြည်သူတွေရဲ့အသက်တာထဲမှာဘလို့အခြေအနေဘလောက်ပဲခက်ခဲပါစေဘလောက်ပဲအောင်မြင်ပါစေအသက်တာထဲမှာရှုံးနေသွားတယ်လက်လျှော့သွားတယ်နောက်ဆုတ်သွားတယ်ဆိုတာမရှိဘူးတန်တရားရှိတယ်ဆိုတာမရှိဘူးယုံကြည်ခြင်းနဲ့အမြဲတမ်းအရှိကိုဆက်နေတယ်ယုံကြည်ခြင်းနဲ့နေ့တိုင်းမှာခြေတလှမ်းပြီးတလှမ်းအရှိကိုသွားနေတယ် okay ကဲနောက်ထပ်နောက်ဆုံးတစ်ချက်ပေါ့နော်ဒီနံပါတ်3ချက်မှာနောက်ဆုံးတစ်ချက်ကယေရှုခရစ်တော်ဟာ kingdom culture တခုသူဘယ်လိုတည်ဆောက်လဲဆိုတော့ call them friends and co-worker ဒီကမ္ဘာမြေကြီးကိုဖန်ဆင်းသောဘုရားစကြဝဠာကိုအုပ်စိုးပိုင်သောသောဘုရားကဒီလောကမှာရှိတဲ့လူတွေကိုအကန့်အသတ်နဲ့ရှိတဲ့လူတွေကိုဘယ်လိုခေါ်လဲတငယ်ချင်းလို့ခေါ်တယ်အရင်ကြွယ်ဝချမ်းသာတဲ့အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တယောက်ဆိုပါဆိုသူကပညာလည်းအရင်တက်လိမ့်မယ်အတွေ့အကြုံတွေလည်းရှိခဲ့လိမ့်မယ်သူကတင့်ကိုတငယ်ချင်းလို့ခေါ်မယ်လို့ထင်တာခေါ်မယ်ဆိုရင်တော့မှသူအချိန်ပေးနိုင်မှာမထင်ဘူး။အပြင်ဘန်သဘောတရားလောက်ပဲခေါ်တာဖြစ်နေတယ်။ဒါပေမဲ့လေယေရှုခရစ်တော်ကတော့သူ့ရဲ့တပည့်တွေကိုသူကဘယ်လိုပြောလဲဆိုတော့ငါမင်းတို့ကိုအစေခံကျွန်လုံးမခေါ်ဘူး။သူတို့လူတွေကအစေခံကျွန်နှလုံးသားနဲ့ယေရှုနောက်ကိုလိုက်နေကြတာလေ။ဘယ်လိုအစေခံမလဲဘယ်လိုအစေခံမလဲကိုရောရဲ့အစေခံကျွန်ဖြစ်လို့ပါ ਈ ဆိုတဲ့ညာအခုချိန်ထိဆူတောင်းနေကြတော့ဘယ်။ဒါပေမဲ့ယေရှုခရစ်တော်ကဘယ်လိုပြောလဲ။ငါမင်းတို့ကိုအစေခံကျွန်လုံးမတတ်မှတ်ဘူး။ကျွန်တော်တို့ဘက်ကအစေခံကျင်တာမမှားဘူး။အစေခံတဲ့နှလုံးသားအရေးကြီးတယ်။သို့တော်လည်းပဲယေရှုခရစ်တော်ဘက်ကကြတော့ကျွန်တော်တို့ကိုအစေခံလို့မမြင်မဲနဲ့သူက
မိတ်ဆွေတငယ်ချင်းလိုမြင်တယ်။သူ့ရဲ့သားသမီးလိုမြင်တယ်။တန်ဖိုးရှိတော်သူလိုမြင်တယ်။သူ့ရဲ့အသက်ကိုစွန့်ပြီးတော့ရွေးနှုတ်သည့်အတိုင်းအောင်တန်ဖိုးထားတယ်။အဲ့ဒါဟာကင်းနမ်ကချင်ဖြစ်တယ်။ကဲအခုနောက်ဆုံးတစ်ချက်ကိုနော်သွားရအောင်။အဲ့ဒါကတော့ယေရှုခရစ်တော်ဟာခေါင်းဆောင်မှုနဲ့ဆိုင်တဲ့အရာကိုသင်ပေးသွားတယ်။ Of course နော်ဒီနေ့ခေါင်းဆောင်မှုနဲ့ဆိုင်တဲ့အရာကိုပြောနေတာဖြစ်တယ်။အဲ့ခေါင်းဆောင်မှုနဲ့ဆိုင်တဲ့အရာသင်ပေးသွားတဲ့အခါမှာယေရှုခရစ်တော်ကဆော့ဆော့ဆရာပြောခဲ့တဲ့အချက်လေးပဲနော် Level of leadership level of leadership ခေါင်းဆောင်မှုမှာအဆင့်နေခွဲပြီးတော့သူကလေ့ကျင့်သင်ကြားပေးသွားတယ်ဆိုတော့နောက်ပိုင်းကျတော့တပည့်တော်တွေကဒါကိုသဘောပေါက်လာတယ်သူတို့အသင်းတော်တည်ဆောက်တဲ့ခါမှာဆိုတော့ကအမှုတော်ဆောင်လုပ်ငန်းကိုလုပ်တဲ့ခါမှာဆိုတော့က leadership ဆိုတဲ့အရာကိုသူကသတ်မှတ်လိုက်တယ်ပုံမှန်အားဖြင့်တော့ပေါ့နော်ဒါကျန်းစာရဲ့ကျန်းစာကိုလေ့လာလိုက်မယ်ဆိုရင်ပုံမှန်အားဖြင့်ဒါသူရဲ့ basis line ကတော့ foundation ကတော့ပါလဲဆိုတော့လူတိုင်းဟာဘုရားသခင်ရဲ့အသွေးတော်ယေရှုခရစ်တော်ရဲ့အသွေးတော်အသက်ဆုံးပြီးတော့ရွေးဝယ်ထားသောသူတွေဖြစ်တယ်ဘုရားရဲ့သားသမီးတွေဖြစ်တယ်လူတိုင်းဟာယေရှုခရစ်တော်ကဲ့သို့ထက်ထူးထက်မြတ်တန်ဖိုးရှိတယ်။ပြီးတော့တယောက်နဲ့တယောက်ဆက်ဆက်ပြီးတော့အသင်းတော်ဆိုတဲ့ဒီယုံကြည်သူအစုဝေးကိုအသင်းတော်လို့ခေါ်တယ်။ဆိုတော့ကြည့်လိုက်မယ်ဆိုရင်လူတယောက်ချင်းစီတိုင်းက equal ဖြစ်တယ်လို့ပဲ။ဒါပေမဲ့ယေရှုခရစ်တော်ကနော်အေဖက်ခန်းကြီးလေးထဲမှာတော့ဘလို့ရေးသွားလဲဆိုတော့နော်သူကဘလို့တွင်တင်သွားလဲဆိုတော့ဒီနှုတ်ကပတ်ကျမ်းစာထဲမှာပေါ့နော်အေဖက်ခန်းကြီးလေးမှာရေးထားတဲ့အရာကတော့ leadership ၅မျိုးကိုသူကအတိအကပြောသွားတယ်။အဲ့ဒါကတော့တမန်တော် prophet သင်းအုပ်ဆရာသာသနာပြုဆရာleadership သင်းတော်ရဲ့ခေါင်းဆောင်မှုအဖွဲ့ကိုသူကတိဆောက်ပေးသွားတယ် 54 ministry လို့ဆရာတို့ပုံမှန်အားဖြင့်ခေါ်လေးခေါ်လေးရှိတယ်ပေါ့နော် 54 ministry နော် 54 လက်သီးပေါ့ဒါလေးမှတ်ထားလိုက် 54 ministry အဲ့တော့အမှုဆောင်လုပ်ငန်း၅မျိုးဆိုပြီးတော့ဒီအမှုဆောင်လုပ်ငန်း၅မျိုးဟာအသင်းတော်တိုင်းမှာရှိကိုရှိရမယ့်အမှုဆောင်လုပ်ငန်း၅မျိုးဖြစ်တယ်ဆိုပြီးတော့ဒါပေါလုကကျမ်းစာထဲမှာရေးသွားတယ်တရှင်သောဝိညာဉ်တော်ရဲ့မှုတ်သွင်းခြင်းအဖြစ်ဘုရားခင်ဆရာတို့ကိုတွင်တင်တဲ့အရာဖြစ်တယ်ဒါကြောင့်အသင်းတော်လို့ပြောလိုက်ရင် leadership ဆိုတာရှိတယ်ယုံကြည်သူတိုင်းတခါလေကြုံသလိုစုပြီးတော့စုလိုက်တာဟာအသင်းတော်လို့မခေါ်ဘူးအသင်းတော်လို့ပြောရင်ခေါင်းဆောင်မှုရှိတယ်သူတို့မှအသင်းထောက်ဆွဲအရာတွေရှိလာတယ်အစသဖြင့်ပေါ့နော်ဒါကိုနားလည်လာရတယ်အဲ့တော့တခါလေမှာနော်ဆရာတို့လွဲမားစွာအယူဆတတ်တဲ့အယူဆလေးရှိလို့ဒီအရာလေးကိုထည့်ပြီးပြောတာဖြစ်ပါတယ်တပည့်တော်တွေကိုစပြီးတိဆောက်ကလေးကခေါင်းဆောင်မှာဘာလုပ်လဲပေတူးဖြစ်တယ်ဆိုအားလုံးကသိထားပြီးသားပြီးရင်ခေါင်းဆောင်ဖွဲ့ရပါတယ်ပေတူးယောဟန်ယာကုပ်ပြီးတော့မှဂျန်တဲ့လူတွေဖြစ်တယ်12ယောက်12ယောက်ပြီးရင်နောက်ထပ်အဖွဲ့ကအယောက်80အယောက်80ပြင်120 120ပြင်အယောက်500စသဖြင့်တစ်ပြည်ပြင်းနဲ့တခါနောက်ထပ် leadership line တွေဆက်ပြီးတော့ရှိသွားတယ်ဆိုတာကိုကျန်းစာကိုလေ့လာတဲ့အခါမှာတွေ့ရတယ်ဒါကြောင့်မလို့ကိုက leadership တစ်ခုတိဆောက်တော့မယ်ဆိုရင်နော် leadership team ရှိနေဖို့လိုတယ်နော်လူတိုင်းအကုန်လုံးကအာငါတို့ equal ပဲဖြစ်တယ်သွားလို့လို့မရဘူးမှန်တယ်ယေရှုခရစ်တော်က culture သူ့ရဲ့ culture ကောင်းကင် kingdom culture သဘောတရားအရမိတ်ဆွေဖြစ်တဲ့သင်တို့ဟာငါ့ရဲ့အဆွေဖြစ်တယ်လို့ပြောတယ်တကယ်ချင်းဖြစ်တယ်လို့ပြောတယ်ဒါပေမဲ့တကယ်တကယ်เนาะအလုပ်လုပ်တဲ့အခါကျတော့သူက leadership ဆိုတဲ့ line ကိုခွဲထုတ်ပြလိုက်တယ်ဒါကြောင့်မလို့ levels of leadership ကိုသဘောပေါက်ဖို့လိုတယ်နောက်တစ်ခုကတော့အရေးကြီးတယ် seven leadership ယေရှုခရစ်တော်ရဲ့ leadership ဒီเนาะသူကပညာနဲ့ဥဆောင်တဲ့အရာမဟုတ်ဘူးသူကကိုဘလောက်သိတယ်ဘလောက်တက်လဲဆိုတဲ့အရာနဲ့မဥဆောင်ဘူးအဲ့တော့သူကဘာနဲ့ဥဆောင်လဲ seven အစေခံခြင်းနဲ့ဥဆောင်သူကိုယ်တိုင်ကဘာပြောလဲငါဒီလောကကိုရောက်လာတာမင်းတို့ကိုစေစားဖို့လာတာမဟုတ်ဘူးအစီခံမို့လား။ငါမင်းတို့ကိုစေစားဖို့လာတာမဟုတ်ဘူး။အစီခံမို့လား။ဒါကြောင့်ယေရှုခရစ်တော်ကဥဆောင်တယ်။ဘာအဖြစ်ဥဆောင်တယ်။အစီခံခြင်းနဲ့ဥဆောင်တယ်။နော်ယေရှုခရစ်ဆရာသားယေရှုခရစ်တော်နေရာမှာဆိုရင်ရွေးမဲ့သူတွေကတငါးဆယ်တွေတော့ဖြစ်မှာမထင်ဘူး။နည်းနည်းစကားပြောကောင်းတဲ့လူတွေဖြစ်နိုင်တယ်။ပညာတတ်တဲ့လူတွေဆိုရင်အင်္ဂါပြောတဲ့ကောင်းငင်နိုင်ငံတော်ရဲ့အလေးလာတွေပို့နားလည်မယ်။အဲကျမ်းစာအကြောင်းနည်းနည်းဆင်းပြီးသားနော်ဆိုတော့ကျမ်းစာဆရာတွေကဆွဲပြီးတော့ခေါ်လိုက်မယ်ဆိုရင်တော့သူတို့ငါပြောတာကိုပို့သဘောပေါက်မယ်လို့စဉ်းကောင်းစဉ်းစားကောင်းစဉ်းစားလိုက်မယ်။ယေရှုခရစ်တော်ကတော့အဲ့လိုမဟုတ်ဘူး။ဆူတောင်းကြမြတ်ဘသူတွေကိုကြွေးတယ်လူတွေလုံးဝမထင်ထားတဲ့တငါသေးတွေအခွန်ခံစသဖြင့်ဘလုံးမထင်စရာနော်စဉ်းစားစရာမရှိတဲ့네ဘောင်းဆောင်ကねပယ်ဘောင်းဆောင်ကလူတွေရဲ့အမြင်မှာဘလုံးမသုံးမယ်လို့မထင်တဲ့လူတွေကိုမျှော်လင့်ချက်မရှိတဲ့သူတွေကိုသူခေါ်ပြီးတော့တခါလေသူကတိဆောက်လိုက်တာဖြစ်တယ်နော်အဲ့တော့ seven leadership သူကလည်းနောက်ဆုံးမှာဘာလုပ်လဲကျွန်တော်ခြေဆေးခြင်းအဖြစ်ငါကဲတော့ပြူပါအဲ့တော့ခြေဆေးရဲဆိုတာကလူတိုင်းခြေကိုလိုက်ပြီးတော့ရေနဲ့ဆေးကိုပြောတာမဟုတ်ဖဲနဲ့နော်နောက်ပြန်လဲတဲ့လူတွေရှိနိုင်တယ်မဆုံနေတဲ့လူတွေရှိနိုင်တယ်အမှားရွေးပြုတ်တဲ့လူတွေရှိနိုင်တယ်သူတို့ကိုစိတ်ရှင်းရှင်းနဲ့ဆွဲခေါ်ပါเนาะသူတို့ရဲ့ဆော့ဆော့ကအမှားရွေးတွေကိုဆေးပေးပါเนาะခြေတော့ဆိုတာကဒါလျှောက်သွားရင်လမ်းမှာသူတို့ခက်ခါဆိုရင်သူတို့ကအစေခံကျွန်ရဲ့သဘောတရားကခြေနင်းမစည်းပဲနဲ့သွားရတာသခင်ကပဲသူကခြေနင်းစည်းတယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဒါအခုခက်လို့မျိုးတန်တန်ရှင်းရှင်းမဟုတ်ဘူးလေဆိုတော့ဖုံနေကြတဲ့မှာပွဲနေကြတဲ့မှာသွားတဲ့အချိန်ကာလဖြစ်တော့ကြောင့်မို့သူတို့ရဲ့ခြေတွေအမြဲညစ်ပတ်နေတယ်ယေရှုခရစ်ရဲ့ခြေကိုဆေးပေးတယ်။ဒါကြောင့်ဆိုတော့ပြောချင်တာက leadership သဘောတရားက team work နဲ့တွားနေတဲ့ခါမှာကိုယ့်အဖွဲ့ရလူတွေဟာအမှားယွင်းတွေလုပ်နိုင်တယ်။အညစ်အကြေးတွေပေးလာနိုင်တယ်။ဒါပေမဲ့အဲ့ဒါတွေကြောင့်စိတ်မပြေနဲ့သူတို့ရဲ့ခြေကိုဆေးပေးပါ။တန်ရှင်းရေးပြန်လုပ်ပေးပါ။လမ်းမှန်တဲ့ကိုဆွဲခေါ်ပါ။
အဲဒီလိုပုံစံမျိုးယေရှုခရစ်တော်သင်ပေးသွားတာဖြစ်တဲ့ seven leadership သရေကြီးပါတယ် seven leadership ကိုသဘောမပေါက်ဖ ೇನೆ ဘုရားရှင်အမှုဆောင်လုပ်ငန်းကိုလုပ်လို့မရအောင် leadership ကိုအောင်မြင်သွားလို့မရအောင်နောက်ဆုံးတစ်ခုကတော့ lifestyle of leadership leadership ဆိုတော့ lifestyle ਨੇ သင်ခန်းစာတစ်ခုမဟုတ် leadership ဆိုတော့က experience ဖြစ်တယ်ဆောစောဆရာပြောခဲ့တယ် Greek နီလန်နဲ့သင်တာရှိတယ် Hebrew နီလန်နဲ့သင်တာရှိတယ် leadership ဟာနှစ်ခုစလုံးပါတယ်အခုမြန်မာပြည်မှာတော်တော်များများက classroom ပုံများတယ်လေဒါဟာဒါပေါ်ပေါက်လာတဲ့အခြေအနေရစီးပွားရေးအမြင်ကြောင့်လောက်တာလည်းဖြစ်နိုင်တယ်ဒါအခြေအနေကြောင့်လောက်တာလည်းဖြစ်နိုင်တယ်နောက်ဒါတွေကလည်းစီးပွားရေးရတော်တော်လေးအလုပ်ဖြစ်ပါတယ်အဲဒီမှာတကယ်နော် eternal နဲ့ဆိုင်ထာဝရနဲ့ဆိုင်တဲ့ခေါင်းဆောင်မှုတစ်ခုတည်ဆောက်ခြင်းအဲ့ဒီသင်ခန်းစာရင်းနဲ့မရလက်တွေ့သွား experience conflict တွေကြုံရတယ်ခက်ခဲတွေကြုံရတယ်မေခွန်းတွေဆိတ်ရှည်ခြင်းတွေဆွဲခေါ်ရခြင်းအများကြီးနဲ့သွားရတာဖြစ်တယ်ဆိုတော့ Hebrew Nilan ဒါသိအရေးကြီးတယ်။ဒါမှမဟုတ်ယေရှုခရစ်တော်ကတော့ Hebrew Nilan လို့ပြောပြီးမယ်ねဒါကျမ်းစာကိုအခြေခံထားတာဖြစ်တယ်။ဆိုတော့ Hebrew ရဲ့ဓလိထုံးတန်းစဉ်လာဘယ်ရလာတယ်ဘုရားသခင်ကတိဆောက်ပေးလိုက်တာဖြစ်တယ်။နောက်ကဘတော်တွေကိုမောရှေအဖြစ်ပေးလိုက်တယ်အဲ့တိုင်းသူတို့အသက်ရှင်ကြတယ်။ဆိုတော့ဒီ Nilan တွေဘယ်ကလာတယ်ဘုရားသခင်စီကလာတယ်အတိတ်ဘယ်ကပါလဲကောင်းငင်ပေါ်ရဲ့ Nilan တွေဖြစ်တယ်။ဆိုတော့ကောင်းငင်ပေါ်ရဲ့ Nilan ကဘာလဲအတူတကွနေ့တိုင်းအသက်ရှင်ခြင်းဖြစ်တယ်။ဆိုတော့ leadership ဆိုတာကဒီနေ့မှာပဲเนาะ online ကနေပြောပြီးတင်ပြီးတော့ပြီးသွားတာမဟုတ်ဘူးနေ့တိုင်းမှာစောင့်ကြည့်ရချို့တွေကအိမ်တော်ရေးသင်ခန်းစာကိုဟောတယ်သူအိမ်တော်ရေးအဆင်မပြေဘူးချို့တွေအိမ်တော်ရေးသင်ခန်းစာဟောတယ်အိမ်တော်တော်မကြသေးချို့တွေကသမီးစာအကြောင်းပြောတယ်ကြီးစားကကွဲလာတာဘယ်နဲ့တွဲလောက်ရှိပြီလဲမသိဘူးသူကတခါ relationship အကြောင်းတွေပြောနေတယ်လွဲတယ်လေအဲ့ဒါเนาะဆိုတော့အဲ့တော့ကြည့်လေမရနေအောင်ရန်ဖြစ်ပြီးတော့အဆင်မပြေတဲ့သူကလာပြီးတော့အိမ်တော်ရေးကိစ္စလာတင်နေမယ်ဆိုရင်ဒါလွဲနေတာပဲကလေးတွေကိုကြည့်ရှုပြုစတဲ့နေရာမှာကောင်းမှုစွာပြုစုပြောထောင်နိုင်ခြင်းမရှိတဲ့သူကနော်ကလေးတွေကိုဘယ်လိုထိန်းရမလဲဆိုတော့လာတင်နေသွားယူပေါ့အဲ့တော့ဒါဆိုရင်ဘယ်လိုပုံစံနဲ့သိနိုင်မလဲသူရဲ့နေ့စဉ်အသက်ရှင်ခြင်းကိုစောင့်ကြည့်ရတာလေဟုတ်တယ်မလား relationship ဆိုတာကတရားထဲလင်မယားနှစ်ယောက်ကအဆင်ပြေလို့မှမရတာနှစ်နဲ့ချီပြီးသွားရတယ်အဲ့တော့သူတို့ဒီလင်မယားနှစ်ယောက်ဟာနှစ်ပေါင်းများဆိုတာသူတို့နှစ်ယောက်အတူဘယ်လိုကြော်ဖြတ်ခဲ့လဲဆိုတာသိအရေးကြီးတယ်နော်တရားထဲမဟုတ်ဘူးတလလည်းမဟုတ်ဘူးတစ်နှစ်လည်းမဟုတ်ဘူးနှစ်ပေါင်းများစွာသူတို့ကတရားထဲတရားပို့ပြီးတော့ချက်ကျွမ်းဝင်လာမယ်တရားနှစ်ယောက်ပို့ပြီးတော့ဒီနေ့ကြောင့်မူကိုမြင်လာရမယ်။နောက်တရားတရားဂုံပြူချက်ဆိုတဲ့အရာကိုမြင်လာရမယ်။သူရဲ့မိသားစုဟာပျော်ရွှင်စရာကောင်းတဲ့ဆိုတဲ့အရာကိုအပြင်းမာတယ်မကဘူး။အိမ်မှာလည်းမြင်တွေ့နေရမခံစားနေရမယ်။ဆိုရင်ဒါပုံသက်တည်းအတွေ့အကြုံအပြင်သွားတဲ့ပြီးတော့ရှစ်ဖြစ်တဲ့ဆိုတော့ကိုဆရာတို့နားလည်ရတယ်။အဲတော့ဒီနေ့မှာဟောဒီအချက်ကြီး၄ချက်အပြင်ဆရာနော်ယေရှုခရစ်တော်ရဲ့ leadership ကိုဒါ overview အနေနဲ့ပြောခြင်းနဲ့ပြန်ပြီးတော့နည်းနည်းတွေနော်ပြန်ပြီးတော့ rewind လုပ်ခြင်းပါတယ်။အဲ့ဒါကတော့နံပါတ်၁ချက်ပါလဲဆိုတော့ဒီနေ့ကြောင့်မူကနေစပရတီဆောက်တဲ့ကဲနံပါတ်2ချက်ကတော့သူဟာသူ dream team ကိုเนาะတိဆောက်တယ်အဲ့လိုတိဆောက်တဲ့ခါမှာသူကเนาะတကယ်ကိုအတွင်းစီဆိုတဲ့ပုံစံအရာမျိုးကိုလှုပ်ဆောင်တယ်လှုပ်ရမယ့်အရာတွေကိုသူဖော်ပြတယ်နောက်တစ်ခုကเนาะ character အချစ်ကိုချင်းတရားကိုပို့ပြီးတော့ဦးစားပေးတဲ့အပြင်သူကဖခင်တရားပုံစံမျိုးနဲ့လည်းသူကတိဆောက်တယ်ဆိုတာတွေ့ရတယ်နောက်တတိယတစ်ချက်ကတော့သူက culture တကူတိဆောက်တယ်ဘာ culture လဲကောင်းငင်ပုံနဲ့ဆိုင်ရဲ့နီလန် culture ကိုတိဆောက်တယ်ကောင်းငင်ပုံဟာအောင်မြင်တော့ရရရှိဆုံးရှုံးခြင်းနဲ့မရှိဘူး။ငိုကြွေးခြင်းနဲ့မရှိဘူး။ဝမ်းနေခြင်းနဲ့မရှိဘူး။ပူဆွေးခြင်းမရှိဘူး။အားနေခြင်းဆိုတဲ့အရာမရှိဘူး။ဒါကြောင့်မလို့ယေရှုခရစ်တော်ဒီဆောက်ပေးသွားတဲ့ culture သည်ယဉ်ကျေးမှုသည်အောင်မြင်သော culture တစ်ခုဖြစ်တယ်။ Nothing is impossible မဖြစ်နိုင်ဘူးဆိုတာဘာမှမရှိဘူး။ပြီးတော့နော်ဆရာတပည့်ပုံစံမျိုးနဲ့မသွားဘူး။မိတ်ဆွေပုံစံမျိုးနဲ့သွားတယ်။ကဲနောက်ဆုံးတစ်ချက်ကတော့သူဟာခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့တရားသင်ပေးခဲ့တယ်။ခေါင်းဆောင်မှုမှာသူဟာဘသူ့အိမ်မှာမပြောတဲ့အရာတွေကိုနော်သူရဲ့တပည့်တွေကိုသူကပြောပြတယ်။ဘလို့ပြောပြတယ်အစင်တွေခွဲပြီးတော့နော်အပေါ်နဲ့တပွဲပြောတဲ့ပုံစံမတူဘူးနောက်တစ်ခုကတော့အရင်ရေးကြည့်တယ် seven leadership အစေခံခြင်းနဲ့သူကဥဆောင်သွားတာဖြစ်တယ်နောက်ဆုံးတစ်ခုကတော့ခေါင်းဆောင်မှုဆိုတာအတွေ့အကြုံနဲ့နေ့တိုင်းကြော်ဖြတ်ရတာဖြစ်ပါတယ် classroom တစ်ခုတည်းနဲ့ teaching တစ်ခုတည်းနဲ့သွားလို့မရဘူးဆိုတာကိုလည်းယေရှုခရစ်တော်အသက်ရှင်မှုမှာပြသွားတယ်အားလုံးကိုဆရာတို့အခုလိုပြန်ပြီးတော့เนาะအနှစ်ချုပ်လိုက်တဲ့အခါမှာဘာတွေ့ရလဲဆိုရင်ယေရှုခရစ်တော်ဟာဒီခေါင်းဆောင်မှုနဲ့ဆိုင်တဲ့အရာအားလုံးကို၃နှစ်ခွဲအတွင်းမှာအပြီးလုံသွားတယ်သူရဲ့၃နှစ်ခွဲခေါင်းဆောင်မှုသင်ကြားပေးမှုဟာအကြခုအချိန်ထိကနေပေါင်း2000ပဲထားပါတော့နော်နေပေါင်း2000ဘာဖြစ်သွားလဲခေါင်းဆောင်မှုတစ်ခုလုံးကိုနော်ပြောင်းပြန်လှန်ပလိုက်တယ်ကဘာကြီးတစ်ခုလုံးကိုပြောင်းပြန်လှန်ပလိုက်ရင်ကျင်းမှုတွေအားလုံးကိုတော်လှန်ပလိုက်တယ်အခုချိန်ထိဖျားရှင်နိုင်ငံတော်ကြီးကျယ်ပြန့်နေတော့မယ်နေ့တိုင်းမှာလူတွေတက်တာလွတ်မြောက်နေတယ်ပြောင်းလဲနေတယ်ကြမ်းမာနေတယ်ဖျားရှင်နိုင်ငံတော်တွေကိုလူမြောက်များစွာတိုးဝင်ရရှိတော့မယ်ဒါထက်ကောင်းတဲ့ leadership တော့ကဘာပေါ်မှာပြည်ညမှာရှာပြုရမှာမဟုတ်ပါဘူးအဲ့တော့ဒီနေ့ယေရှုခရစ်တော်စီကနေပြီးတော့ဒီနိဒန်းတွေကိုအသေးစိတ်ပို့ပြီးတော့လေ့လာလို့ရအောင်ဆရာကအဓိကခေါင်းစဉ်တွေနဲ့သင်ကြားပေးသွားတာဖြစ်ပါတယ်ဆက်လက်ပြီးတော့လေ့လာပါလို့ဆက်လက်ပြီးတော့ဒီနေရာတွေကို practice လက်တွေ့အသက်ရှင်ပါလို့အားလုံးကိုခွန်အားပေးတိုက်တွန်းချင်ပါတယ်ဘုရားသခင်သင်ကိုကောင်းချီးပေးပါစေ